Cái đó có nghĩa sao sẽ lấy hữu thế, lấy nhau ra đi rồi, có nghĩa. Chà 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 là con này lê vệ áo mình lê trên ngàn sát thế rồi. Thế thì nhỏ mà bây giờ thì xa bên này mà. Thế chế bà thơ thơ mà ở đây vô cho thư. Nế đà hà tì ra, nế đà mà thân là nế sát thêm có lệ mà vĩ, thơ mà thơ bên quay. Chà chì là chà thơ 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 chế thế, tù rào xem bóng đô nế đà quá. Tông thầy đồ bảo yết xem liền, anh đang ta xích xeo là nơi chí cho dùng đó, anh đang ta phát hòa lý. Bây giờ thả tên kinh nhìn ra phá xí, thì thả tên kinh nhìn ra phá xí, nó lâu xí quá. Ý xem ra phá xí, có xí cho phá xí là xí nè, chí dùng ra phá xí. Mấy thả ra quý, chàng huy phí đó, thả mạ phá lệ vô, sát xìm phun lệ phá lý. Chí nế xìm chín phá phá thả mạ phá lệ vô, Tashi lanja kathiyya chekhen dura zemya Sariro honni ve kama ti zemma Yabhuta dharana ne Tuchyam de vwe Ida de vwe ya Egan shen yodam di nya Sharan suna ko Sariro honni ve ti zem chete Ela nyaram ka Sariro bodhatama Yabhuta dharana ma patamara sungo Yazavaki Navare Matama. Say, God in Yagi, Lamanaliga, Kapira, Totapan Chitwani. Or leave out of his way to take out my soul. But I saw some beer of Yana and I think of that as Yurmi. Kali Kura Kari Kasure. Yurmi had to party. ยัสสะวะยะทานนามังปะทะมังสงฆ์ตัสสะทานทิเตยัสสะวะยะทานนามังตัสสะทานทิยะมะเลเลตะยะโกปะพูยะพะยายิเจนคันละตะยะโกจายะมะนาจายะเตเนตะสิ้นจานะปะทานนาจีญูเรติเตอนุกะวะปะทานะติเตเวรูสุปิโรคาลีโรยัสสะทิยะชิเมเน อริยกาลีอนุธรรมิยะจอมยะระกะปะริโรพุทธะมหาโหฏะทีนี้ก็กาลีวุฒุเนี่ยเสร็จพี่แล้วพลโลมะยะเรวุฒุตะทุกะบาเลสรแล้วตัตติยามีอะไรอนุธรรมิยะชื่อเรเอเรเผ่อะอวิสสะปะทานะทีเด็ดขอมาเลยได้ดีบาเอเรเด็ด อวิสสะปะทานะอริวะยะเรอนุธรรมิกะตติยามีเดอนุธรรมิน้ำเมกะเอตะกันไตขะเวมัมมะตาวิคะนังอวิสสะปะทานะนะหิติตังกติยามีตุนะเวกุระระกะระเมมะเนราเวผิดะด้วยจ้ะ ยะรีตังกัตติยามีคุระระกะริกาโลติโลโสไดกะเมกะเวยะนุโยจิตตะมะมะตะนิหะเมยะติยะตะนะโรมาคุระระกะริกาคุระระกะระอะโยมานิไทโนไตระเยเปยโยมาเอไตระเนมะเจนีเดอะโยเป ပေါ်ရမလေးစားတဲ့ယင်းကြီးကအမျိုးကားရာဇဂျိုးတို့ကာဝတိရောကောသံပြီးရောနာလန္တာတို့ခလာကပိလဝတ္တဆိုရင်အဲကိုမျိုးကိုရလိုပဲတရင်တနည်းပဲကုရကုရရကရရဲ့ယုံနာမြေကပါဇတ်ဆွာတဲ့သူတော်တော်ခလုတ်တိုက်သွားတယ်။ကျန်းစုံကြီးစားမလေးနဲ့အဲအဲဒီစလုံးမျိုးကိုပြီးပြီးဖတ်နေတာကတော့ရခိုင်လူမျိုးပဲ ရပလည်းနဲ့ရပါကိုရှင်းပြီးတော့အောင်ပြောတာကပတ်တယ်နော်ပပါရိကတော့အဲ့ဒီနှစ်ခုမရှင်းဘူးရဆက်လည်းနဲ့ရအောက်ပြီးနှစ်ခုကမရှင်းဒီကိန်းကတော့ရပလည်းကိုရလို့ပဲပတ်ပြီးတော့ရအောက်နဲ့ပြောချင်လို့ဘာဆိုတာဒီလိုရှားကိုလိတ်ပြီးတော့ပတ်သာသနာပြည့်တဲ့အံမျိုးထွက်လာဘာသာရှိတယ်ကုရရကရိကာဆိုကြည့်ရ နန္ဒသောမေတ္တာတော်ဟုတ်ပါဘူး။ကုသလကရဆိုတဲ့မြို့မှာနေတဲ့
El mio amigo curará la rica. E lui è come in americano, per via, mire, lui è in America, su mio va, e cura l'altra, lì in America l'una che ti ha pregno in tempo, no? In America allora, se ti ha pregno, perché no? L'altra, e lì cura l'altra, mio va. E dai ma ci dele, ne ho da ledere o calata, canine, sine, se ciao tu. Cavi, caina, godala, caina, inga, caina, magada, caina. Erilo, erilo, becca, cain, colia, cain, sore. Caini, re, ma, e dai ma ci de, new le, sore, maya home. I want be, decina, patta, dai, godio. Cerva parada, andata dai, dinir andra pravisco. Eri andata dai, dura la idea di dire, salmeia, shiba, sonno, shiba, yama, shi. Era gubbio, amo di tegina, patata dai, di eri andata ne, maharata, doye, già, salmei, levai. Era tambaile chiare, alle baile chiare, pido suye, wonje ma tauni le chure, solo. Bele vega la gere, mokon ligo, tauni ga, kwe nara, chichena. Oido vane, dumle so, niña no midi la do, shiburul, niya miube, mokwe tripa. Ove ni da, se lo chie, era matataya, niji ma sapa, ue. Alla tenne di regime, subito un po' sulle tessori, a ben giro, lo porto subito un po' di non po' di tenne e sarà in sabbia di pochi agli anni. E arriviamo di terina patata, e sulle tue pace, mio rosso, una fiore, mio bene, pura ra, cara, mio. ยาสาพยาเดเลปาลาปะยาเกงานเนี่ยยมุนาเอนี่เมนะกุจาติปะพยาปะทีละยาสาพยาเปนนมุเดบริเวณนี้ก็บะโหเจทาปิบริเวณเนี่ยฟังวันเจยูสนาโกยาชีเดดีกิริยาเมนะไม่กุขอลาเมสีมาสีปะเมนะมาติละยะเจวันนี้ปริไดบริเวณก็บะโหดาปาวันเจบลาวยูสนาโกยาตะยูสนาก็สันนะไมเนตั่วติรเอเดอุตสาก็สควยาเมบลาวจิมเลชะติรเอเดเมี่ยวจิปะ ท่านได้ไปแล้วดาบุญนี้ก็ประมาณว่าว่าก็อยู่ซะตุนิมุญาณเรวาระอยู่ซะตุนิมุเนเรวาระดาก็ละเจตนา6หมายเลยเยอะเลยนันทบาลีเป็นก็อังกฤษเยอะเอเนียดีดีก็บาลีเนี่ยที่คล้ายๆกันก็เจตนา6หมายลงเยอะแล้วก็มีอาชีพก็ได้เน้นได้ 10 หมาย แต่โยกลาเตยอาชีพก็เลยพอเปล่าเลยสรโยธนาสรแล้วก็ตัลลังเมษิเลยตะยุธนาสรตัลลังเลยเอริโลเจนะคงญาติฤทธิ์พระองค์ก็มาป่าวอย่างฮะวันไหนกันก็ปิฎกะยอเสกตะยอจั้นจิตั้งยอดหมู่เดสรพญาฤทธิ์ทุกะเพียงเนาะ ชวยเองไงเนี่ยมาธรรมปรีนาปริเจตมุเกเตอะยามะสุภยาจีเยซาเดอะเวรันสุเรแจมเวรันนิตยะสุเรแจมมาเสนะไมโลสุรวะตบตุตาเอรังโกเตธรรมดีปัญญาจีเดอะญาจีไล่ธีรตบตุจาสุร
Yudanakuya, so that Jinanamiku, era seven, Yawabi, Iria, my dog, Spaya, my glossy, and so that little Yaha. Era ye, at the end of young boy, Allah Mata, Pisanka, Raka, Bako, Pamadu, for the Jagara, Pisantere, Hola. Pisantere, solo Jija, Ekana, Bouta, Ayah. ဖယားတရားကံကယရနာသုံးပါဥပပတာဥပသိကရုမယောက်ဖို့အရန်လို့အခဏသုတ်ကရုဒီလိုပြောဖယားလည်းမယောက်ဖယားလည်းမယောက်ဆံကလည်းမယောက်ဖယားများသံကကိုကြီးညိုပြီးတဲ့ဥပပတာဥပသိကရုမယောက်တဲ့အရာကိုပြေးတတ်ရပါတော့လေယရနာသုံးပါမယောက်တဲ့အရာကိုပြေးတတ်ရတာရီမုတ်ပလေးဆက်ဆောင်ကြ သောတော်ရုပ်ကိုကြီးတို့ပြောနေတဲ့အဝံတိဒိဋ္ဌိနာပဒတိုင်းပြီအဲ့ဒီသစ္စံတရင်းမှာပဲရှိသောတော်ဘုရားတရားတော်ငရဏသုံးပါမယောင်ရင်သစ္စံတရင်းလို့ဆိုရဲဆိုရဲသစ္စံတရင်းအခေါ်ခံရတာတော့မှန်တယ်ဒါပေမဲ့ခရံမယောင်တော်နဲ့ပြိတ္တိုင်းတန်ခါရောက်တယ်ဘုရား ဘာသာရောက်ရင်ပြိတ္တိုင်းဓမ္မရှင်နာကောမရောက်ဘူးလားအဲ့ဒါပဲမြတ်စွာဘုရားကအဲ့၄၅နှစ်ထဲနေသွားဘုရားဖြစ်နေအဲ့တော့ဒီဘာသာနာတော်ကိုနှစ်ကျော်ချာအောင်၅ကျော်ချာခရီးရှည်ပြီးကိုသဲလာတာကဘယ်သူလဲတန်တာသဲလာဘာသာရောက်ရင်ပြိတ္တိုင်းတွေကြောက်ရောတဲ့ပြိတ္တိုင်းဟုတ်လား เออเจ้าปิสันตริจอกปังกาฤอนัตบวชจะหรอฮล่ะปริตัยปิสันตริโซราจอกซวออะหลอเอจ้องใจจ้องใจโซจ้องนี่ล่ะคนนี้เสียชีวิตแล้วไปอวยนี่แท้นี่ก็ปีดออกเออตอนนึงเนี่ยบวชปีมาบาเป็ดปิสันตริจอกจอกซวมังกาย่อเยมายอกธรรมเยรณายอก ဘုရားဝတိဒေဂိနာပတ္တတိုင်းကုရရကရမျိုးဘုသူရောက်တယ်ဆိုသူသူကြာကြာမှတ်လိုက်အရှင်မဟာကိစ္ဆာယနာမဖြစ်ပြီးရပါရဲ့ဘုရားပါနေကြတဲ့ခေါ်ရင်ဖြစ်ပြီးပေါ့ဗျာနော်အရှင်ကိစ္စီးမတွေကသေစံတရင်မှာသရင်သုံးတော်မူတယ် ဒီကဘုရားဇေဇာကြီးဇာတဲ့တော်ရှာလို့တော့မတွေ့သေးဘူးကိုယ့်အကိုယုတ်တိရှာချစ်တာ။ဘာဝတိတို့ရာဇဂျိုတို့ဆိုတဲ့မင်းနေလေတပည့်တွေသိကားတဲ့ပြုတ်အရှင်ကြီးပြီးဗာပြေလို့မနေပဲနဲ့။အဲ့ဒီမိစ္ဆန်တွေရှုပင်ချုံမုတ်တီကြားတဲ့ဒီပြုတ်တော်သွားနေတယ်လို့ဆိုတော့ဘုန်းကြီးဖြစ်တဲ့ကိုယ်တင်လာပြောတာမကြရင်လည်းပြန်ကြည့်ပြီးလားမဖြစ်။ဘာလဲလို့ဆိုတော့ရှင်ကြီးကသိယုတ်ချိုး ရောက်ကြတဲ့ကသူကသွယ်သွယ်လျက်လျက်နွဲ့နွဲ့လုံးလုံးလေးချောတယ်။နွဲ့နွဲ့လုံးလုံးလေးချောတော့တချို့ညာကမှန်လက်ယောက်ျားတွေကရှင်ကြီးကြီးတွေ့လိုက်ပြီဆိုလို့ရှိရင်လေဒီဦးစင်ချောတာကွာ။မမင်းမရဲ့ရုပ်ပုံကဒီဖုန်းကြီးလောက်မှအဆုံးဘူးအဲဒီလိုတချို့လူတွေကဖြစ်တယ်။ အဲ့ဒါတကြိုးကိုယ်တော်တကြိုးလူကအဲဒီလောက်နေရမနေဘူးအဲ့ဒီကြိုးတဲ့ကိုယ်တော်ငါမင်းမဖြစ်ရင်ကောင်းပါလေအဲ့ဒီလိုအကြည့်ကြတာကြောင့်တဲ့ကောင်းလာလေရှိသေးတာနော်အဲ့ဒါကြောင့်သာဝတိမှာမာရိယာဆိုတဲ့တေသာရှင်ကြီးကိုတွေးပြီးတော့အဲ့ဒီကုနာဘုန်းကြီးပြောတဲ့စိတ်အတန်းဖြစ် လောက်လာတဲ့ဒီကိုယ်တော်ကမမိမဖြစ်ကောင်းပါပဲဆိုပြီးတော့အဲ့ဒါပေါ်ပေါ်လျှောက်လျှောက်နွဲ့နွဲ့နောင်နောင်ချောနေတဲ့အရှင်ကြီးကိုအဲ့ဒါရာရန်နဲ့တတ်မှတ်ပြီးတော့သူမိမဖြစ်စေခြင်းနဲ့စိတ်ကလေးပေါ်လိုက်တာအရှင်ကံမေသူမိစ္ဆာသာရကဖိနေပြမားတဲ့ကံမေသူမိစ္ဆာသာရကငါချက်ချင်းကျိုးပေးတာ အသေးသာပေါ်ရရဘိသိသာရောရင်မကောင်းဘူးနော်မကောင်းတာလည်းပြောတော့ပြောရမှာပဲဟိုအညစ်အကြေးတွေပြောတာကတော့တော်တော်ဆိုးတယ်နော်တော်ဆိုးပြီပဲသူကမှတ်နေနော်
အာပတိပန်လုံးရာကပြားလေကြီးအဲဒီလူကပြောတာပါဘောကြီးတော့ကပြောပါနော်အဲ့ဒါချက်ချင်းယောက်ျားအင်ကပြောက်ပြီးတော့မိမအဆုံးရောက်သွားတာမိသားကြီးဉာဏ်နာပုဂ္ဂိုလ်ကြီးရဲ့အချောအလားကိုညာကနေတက်မိတဲ့ပတိသာဘာဖြစ်ယောက်ျားဘဝကနေချက်ချင်းမိမဘဝပြောင်းနေတဲ့အဲ့ဒီတော့အလုံးစက်တဲ့မှတ်သားဖို့ကຢာကဆိုတာကိုထိမ့်သိမ့်ကြຢာကမကင်းတဲ့ဒီလူသားတွေတော့အဲ့ဒီຢာကရဲ့ဥတေရာဖြစ်တဲ့ကံမကိုသိနဲ့ကံနဲ့ခံစားကြလို့ဒါလေးတော့နည်းနည်းတိုက်ဆွမ်းကြຢာကကိုသိမဲ့ကံမဲ့လွတ်လိုက်ပြီးတော့ကံမကိုသိမဲ့ကံမဲ့ခံစားလို့ရှိတယ်ပါမေတုမိစ္ဆာသာရဆိုတာဒါပဲຍາກະໂຕອະລໍໄລປີດໍກາມະໂຕຊີເມກັນເມຂັນຈາລະຫາຕາມເດໂມິດາສາຫະເວົ້າດິສິປລິນຊີມິຊິກັນຊິກາມະກອງກັນຈາແລະດູດີເອລາບາຈິດັດແລະໂຕບວະເສັດແຈໄມມະຊິດັດເດໂລເອລາມາຕາມເດໂມິດາສາກັນແຍອະຈູເສດໃດໂຕເອລາຍောက်ຈາມະຫົກໄມມະມະຫົກເອລີໂລແລະຊິດັດດີດີယောက်ျားရမိမရနှမျိုးကြီးပါလာတဲ့လူမျိုးလည်းဖြစ်တတ်သေးတယ်တဲ့ဟာမိမရင်းကြီးအဖြစ်များတဲ့ဒါမျိုးလည်းဖြစ်တတ်သေးတယ်အဲလိုပြောတယ်ဒါသုခကမ္မဝိပင်ကသော့အဲဒါကြောင့်ကာမေသူမိစ္ဆာစာရတန်ဒီလွန်ကဲတဲ့ကဘာမှာပြိတ္တရင်တစ်နှပုံးလည်းများတယ်နှစ်ဥပရောတိလည်းများသောပရိသတ်ရဲ့အမျိုးသမီးလည်းများတယ်လေဒါကြက်လည်းဆိုတော့သာမေသူမိစ္ဆာစာရအရှိတဲ့ခေတ်အဲ့ဒါများတယ်နော်အဲ့တော့အန်ဒီရဲ့လူကြီး population ကိုလည်းကောက်ကြည့်ပေါ့အမျိုးသမီးနဲ့အမျိုးသားဥယျာဉ်မှာများနေတယ်ဆိုတော့ကိုကြီးတို့ပမာဏနိုင်ငံမှာကိုဒါအဲ့ဒါတွေ့တယ်အမျိုးသမီးကတရားတကာများတယ်သူတရားပွဲဆိုရင်ကောက်ကြည့်သူတို့ကများအရင်မှာဦးစင်းတဲ့ဝင်ကြည့်ထားလို့ဦးစင်းလေးကနှုတ်လိုက်လို့ရှိရင်ဒီတရားကိုယောက်ျားမှပါရင်လားလို့မိစ္ဆာမေးပြီးပါနော်။ဒါသေးရဲ့ဦးစင်းလေးလားအားဖြင့်လို့ဟာဒီတရားကိုယောက်ျားတွေပါလေတယ်လို့ပြောတာ။ဒါကတော့မာကန္နရေဆိုတော့ရည်ရည်တဲ့စာလေးရှိပါတယ်။သူတို့ပရိသတ်ရဲ့အနှုတ်ထဲမှာအရောက်များတယ်။မိစ္ဆာသာရကျူလုံးကလည်းမုန်းကြသူများဆိုသေးတော့လေအိမ်ကမှကိုယ့်အကိုရှာချက်ယရဏတို့ကြီးပါအဲ့ဒါဘုန်းကြီးတော့အချိန်ကပ်ပြီးတော့ဒါလေးကြံစားတဲ့အားလုံးကိုဒါတိုက်တွန်းတာ intro လုပ်ပါဒီကရှင်ကြီးစီမျိုးကြီးပြကြီးလေးစီမဒေသဘာကြောင့်မနေတယ်အဖြေကဘာကြောင့်မနေအဖြေအဖြေပြောလားကျဲတယ်လို့ဖြေအားရတယ်လူငယ်ကလူရကလွန်ခဲ့တဲ့ယောက်ျားကြီးကြောက်လို့တဲ့ပိဿံတရေစုံစုံစုံကြထွက်ပြေးသွားယောက်ျားတွေဆိုတော့ယောက်ျားကောက်နေတဲ့နော်ညာနာပုဂ္ဂိုလ်ကြီးတော့မချောက်ဘူးသူကဖြစ်ပုံပါတယ်အဲအဲ့တော့ရှင်ကြီးသည်သာဝတိရာဇဂုံမှာမနေခြင်းရဲ့အကြောင်းဟာဒါပဲဖြစ်မှာပဲလို့ဘုန်းကြီးတော့ဒီလိုပဲတွေ့အဲ့တော့နောက်တစ်ဘက်ကကျေးဇူးရှာရှိနေတော့သိစံတဲ့ဘုရားလည်းမရောက်တရားလည်းမရောက်ဆံကလည်းမရောက်တော့ဩဘုရားတရားဆံကမကြွတယ်အရာအစွန်ပြငါပေါင်းမယ်ဆိုပြီးတော့အစွန်ပြတယ်သာသနာ့ကြီးလက်ရဲလက်ရဲတောင်ပိုင်းဒီသာဇဂိနပထဆိုတာတောင်ပိုင်းဒီသာကိုရဒကရမျိုးရောက်တော့အပြည့်စုံအယူအရာဆောင်တဲ့ဒကမ2ရက်ပတ်တွေ့အဲဒီဒကမ2ရက်ပြည့်စည်လေးပါလျှောက်ပြီးတော့ကောင်းကောင်းစောင့်ရှောက်ပြီးတော့အကြောင်းလေး6 9ွယ်ထားတာနဲ့အရှင်ကြီးစီအဲဒီမှာနေနေတာဟာတိုင်းရဲ့ဗာမျိုးဟာတိုင်းရဲ့ဗာမျိုးဒံကောင်းတိုင်းရဲ့အင်းစိန်မျိုးမှာမဟုတ်ဘူးတဲ့ဧကသဗ္ဗေယကတပ္ပမအာယတမမကသဗ္ဗောအာယတမခိစ္ဆာယနောရှင်ခိစ္ဆာယနာမတေသူမြတ်တိအဟောတိဒေဋ္ဌိနာပတိအဟောတိဒေဋ္ဌိနာပတအတိုင်းမှာ
ကူရတာကရလကရေကူရတာကရဆိုရရှင်မြတ်တော်မှာဝိဟာရတိဣရိယပတ္တမြတ်စွာဘုရားရှင်ပြုံးတဲ့သေတ္တဥစ္စာနေတော်မူခဲ့ပါပဲတည်းအကျဉ်းကြီးမတည်တာပြိဿဟောဤတော့ဖြစ်တဲ့ကသမိုင်းအလုံးသူချရတဲ့ဟန္တာပါ ဘာလို့လဲဆိုတော့နေတိဆိုတဲ့ကျမ်းတစ်ကျမ်းနဲ့ပိလကောပရိသတ်ဆိုတဲ့ကျမ်းအဲဒီကျမ်းမှာသူ့ဟာရှင်ကိစ္စမတည်ကြီးဟောတော့ဆိုတာနေတိရာမာနေတိသတ်ဆိုတဲ့ကျမ်းပတိသန္တိကမေတ္တာဆိုတဲ့ကျမ်းဒီအရှင်သာရိပုတ္တရာဟောတော့ဘုဒ္ဓလိုပဲတဲ့အရှင်ကြီးကြီးက ကျမ်းလေးအနိတာရထုတ်ယူတဲ့လိလာတဲ့နိဒီကိုဟောပြဖို့ဆိုပြီးတော့နေတိယပေတကောပရိသရေဆိုတဲ့ကျမ်းနှစ်စုကိုသူဒီဟောတော့ဟောသွားတယ်။ဒါကလည်းနေတဲ့အဲမှာအဲ့ဒါသုဒ္ဓကမိကမိကမဒီနှစ်ကျမ်းကိုတပေါင်းနဲ့ပြုတ်ပြီးတော့ဒီကရဏတင်တော့အဲ့ဒါအားလုံးရဲ့အကောင်းနဲ့ကျမ်းပြုဖို့ကိုလည်းဖြစ်ပါလေလို့ဒါလေးလေးသိကြ။ နောက်ဆုံးဗျာမှာခေါင်းကောင်းပါပါခေါ်ပြီးတော့သာသနာပြုတဲ့အတွက်ကြောင့်ဘုလိုလည်းပဲကျောက်တော်ဗျာကိုတော်မြတ်ကသူ့ကိုဧတတဲ့ပွဲပြီးအဲ့တော့သုသာသနာပြုတော့တပါးလေးလားလို့မေပရိသတ်တပါးတဲ့သာသနာပြုဖို့ညိုကြီးပြရှိမှလွယ်ခြင်းလွယ်မယ်အဆုံးဖြတ်ပြစ်တဲ့တပါးလေးဆိုဘလို့လဲ အဲ့တော့သူရဲ့နောက်လိုက်လက်ထောက်ခေလို့ပြောရင်လက်ထောက်ကဘယ်လိုလဲဆိုရင်မှတ်တာသောနာကောတိကန္နမထေတဲ့ပြောသောနာကောတိကန္နပြန်ပြောအေးဒါမယ်တွေကတော့ဟောလာပသက်ခြင်းမှာငါကိုယ်လုံးကုလူနဲ့နာမယ်လေးကြီးပဲ သောနာလို့ခေါ်လိုက်ရင်မပြီးဘူးလားလို့သိကြရှိတယ်မပြီးလို့နောက်သောနာတစ်ပါးရှိသေးတယ်နောက်သောနာတစ်ပါးကသောနာကောလိဝိပတ်ဆိုတဲ့ကိုယ်တော်တစ်ပါးရှိတယ်အဲ့တော့သောနာကျင်ဆက်ပြီးတော့ရှုပ်သားမှာဆိုလို့တစ်ပါးကိုသောနာနောက်ကပါတဲ့ကောလိဝိပတ်နောက်တစ်ပါးကျတော့သောနာကောတိကန္နဒီလိုခေါ်အဲ့ဒါနှစ်ပါးမတူကြဘူး အဲ့ဒီတော်တော်ဒီကောလုံးဣတိတေယရေကြီးပဲ။ဘောနကောလိဝီလာလေဣတိတေယလေသောနာကောတိကန္နလေဣတိတေယ။ယခုအာဝတိဒေကိနာပဒတိုင်ကုရရကရအစောပြပိဋ္ဌံသေးမှာသာသနာပြုတဲ့ရှင်ကိစ္စရဲ့လက်ထောက်ကိုတော်ကယခုအာဝတိဒေကိနာပဒတိုင်ကုရရကရအစောပြပိဋ္ဌံသေးမှာသာသနာပြုတဲ့ရှင်ကိစ္စရဲ့ လက်ထောက်ကိုယ်တော်ကပြိဿရေပြန်မပြောပါဘူး။သောနာကောတိကန္နပတိတဲ့။ကောတိဆိုတာဂတိပေါ့။ဒီကလေးဒီကလေးဆိုလို့ရှိရင်သိသိရ။ကန္နဆိုတာကတော့နှစ်ကြောင်းလို့ပြောကြပါစို့။အဲဒီပတိပါကလေးကိုသောနာ မိဘတပါးကချစ်လို့လို့တဲ့နေသူနေမြတ်မှာသူသူဆန်းဆန်းမွေးတဲ့အလေးသံသီးတော်အမေဒီဘိုးဘွားတွေကသမောတတ်တဲ့နေမှာလက်ဖွဲ့လိုက်တာပြိဿဇဂတိတန်နဲ့နှစ်ကောင်းကိုနားမဆင်သေးတယ်ဇဂတိတန်နဲ့နှစ်ကောင်းရှိတဲ့အတွက်ကြောင့်ဒီကလေးကိုကောတိကန္နာရှင်းကသောနာနဲ့တွဲတော့သောနာကောတိကန္နာဒါကနာမည် ဒီပါတယ်လို့ဒါသူ့ရဲ့ဒီဖနည်းချင်းကိုပေါ်ထုတ်ကြည့်။ဘယ်လိုနေရူးနေမြတ်မှာလာမွေးတယ်လေ။ဟောနာ။ရသောဗျာဗျာတိပြီးတော့နှစ်လက်တင်းတင်းပြည့်တဲ့ဝါဇလန်းလေးလေးအိသိပတနာမိသားကိုသာသောစတဲ့တော်ရုံမှာခါရောက်တော်တည်းဟောလို့အာအတရားဟော။ဝါဇလန်းလေးဒီဓမ္မစကြာဟောတော့ အဲ့ဒီဓမ္မစကြာတရားမွေးကြီးပြီးတဲ့ညချမ်းကာလအဲ့ဒီသောနာမွေးတာဆိုတော့နေရူးပဲ
အဲ့ဒါဘွေးပုံလေးကိုပြိသရေးနည်းနည်းလေးပြန်ပြီးတော့ revision လုပ်မှဖြစ်မနေ့ကတော့ဒါကိုပြည့်ပြည့်စုံစုံဘုန်းကြီးတို့ကပြောထားအဲဒီဘွေးပုံကဒီလိုသက်တော်ဗျာဒီကရာဘုံမှာဓမ္မဆေချာဟောနေပြီးတော့ဆေချာမှာသသောကနတ်ပြမတွေစိတ်စိတ်သူတရားနာဘာရဏသီနာကကြောင်းတန်းကြီးတစ်ခုပါတဆိုတဲ့တောင်ရှိရောက်အဲ့ဒါပါဠိဆိုတဲ့တောင်ကနောက်ကဂိရိနဲ့ပေါင်းတော့ပါဠိဂိရိဂိရိဆိုတာတောင်ပဲအဲ့ဒီတောင်မှာနေတဲ့နတ်ဘလူးကြီးကိုသာတာဂိရိနတ်ဘလူးခေါ်တယ်သန္တာဂိရိနတ်ဘလူးကသူ့ရဲ့အချမ်းအရာနတ်ဘလူးတစ်ထောင်နဲ့ဓမ္မစိတ်ကတရားပွဲရောက်တရားစာရင်းနိုင်ရင်းနဲ့ဟာနန္ဒုကလည်းသိဆောင်တရားကလည်းဥထုလည်းသူသံဃာ့ဘုရားပွင့်တိုင်းပွင့်တိုင်းအဲ့ဒီနေရာမှာဒီဓမ္မသစ္စာကဟောတာတော့ဘောရမဘုရားဆို၄ချိန်ကြောင့်ဆဟောတာအရင်ဘုရားသုံးသူဟောပြီးသွားပြီသာဝတ္တရာခေါနာကုံရောကတ္တပရဲ့ဒီနေရာမှာပဲတရားဥဟောအဲ့ဒါကဒီလိုထူးတဲ့တရားဥကိုလည်းမလို့သိဘူးဆိုပြီးတော့အာရှုမန်တဲ့သာသာဂိရိဆရာနာလေနိုင်ရင်နိုင်ရင်လည်းသူကရှင်းသူကိုအမှတ်ရတယ်တဲ့သူတို့ဆန္ဒပါမရအဲ့ဒါခင်ဗျားတို့တို့ပေါ့ဗျာဟုတ်လားတရားကောင်းပြီဆိုလို့ရှိရင်ရှင်းသူအမှန်တာကိုရပါကလူတွေဘယ်လိုအမှန်ရဘယ်လိုမှအမှန်မရခြင်းဒီဘုန်းကြီးမရတော့အဲ့ဒါရှင်းသူကိုအမှန်ရတယ်ဆိုတော့တရားပေါ်ထဲမှာသူရှင်းတယ်သူလိုက်ချတရားပေါ်သူရှင်းသူမလာဘူးလေအဲ့ဒါလေသာတဂရိနတ်ဘလူတရားနာလို့မဖြောင့်ဘူးတဲ့ရှင်းသူတရားပွဲရှာမှတို့ဆိုဘုရားလည်းပဲကောင်းမမခုနိုင်ဘူးပြည့်စက်ကြီး၅ပါးလည်းကောင်းမမခုနိုင်ဘူးတရားတွေလည်းစိတ်မရောက်ဘူးတရားပွဲထဲမှာသူရှင်းသူပဲလိုက်ရှာအဲ့လိုဖြစ်ကဲငါရှင်းသူတော့တရားပွဲမတွေ့ဘူးဘယ်မှာနေတယ်လဲကြည့်လိုက်တော့သူရှင်းတဲ့လူကသိမွန်တာဒီမောတာတသောလုံးတသောလုံးကိုကိုယ်ရနတ်မင်းကြီးကအပိုင်စားပေးထားတဲ့ဟေမဝတ္တနတ်ဘလူကြီးကသူချစ်သူပါပဲတခြားချစ်သူတော့မောင်းမင်းနဲ့ဟေမဝတ္တနတ်ဘလူကသာသာကိရိယဲချစ်ခင်သူပဲဟေမဝတ္တတရားဝဲမလာဘူးဒီကောင်ကတရားနာဖို့သွားခေါ်အောင်မယ်ဆိုပြီးတော့တရားနာရင်းနဲ့ပြောဆိုတရားဝဲကနေထပြီးတော့နာရဓာရီမောင်းပြီးတော့ကောင်းငင်ကနေအတင်းထုတ်ကြည့်တင်ပြီးတော့ရင်းမွန်တာပဲထွက်သွားတာတဲ့တရားမဆုံးသေးဘူး။ဗာတရားမရမသွားဘူးသာသာကြီးကြီး။အဲဒီတော့ညစွာဘုရားတိုင်းရဲ့တရားဥခေါ်တဲ့နေ့တိုင်းမှာဖြစ်တာကဘာရိကဗာမီးပြီးမှရှိတဲ့ပန်းပင်လေးပန်းပင်လေးပန်းပင်လေးဟာဘယ်ပန်းပင်မဆိုးပြိဿတိပင်လုံးကျုပ်အချိန်ဟုတ်ခါမဟုတ်ဘုံပွင့်ရသောတမေဟိမန္တာတော်ဆုံးတော်ရှိတဲ့ပန်းကြီးကုံလုံးပင်လုံးကျွတ်ပွင့်တော်ဟိမဝတ္တနတ်ဘလူးကဟာဟိမန္တာလှရိုက်အခွဲသိကျက်တည်ရှိတာပဲဒီလောက်လှပါကျက်တည်ရှိတဲ့ဒီစီနင်းတော်တွေကဒီပင်လုံးကျွတ်ပွင့်နေတဲ့ပန်းပင်လေးထဲမှာရှေးစွာသောငွေချင်းနဲ့ကျော်ပွင့်စားတွေ့ရရင်ကောင်းမယ်ဘုရားလည်းပဲဟိမဝတ္တကလည်းချစ်သူရှာတာပဲကြတော့သူจิตသူပဲရောက်နေတယ်ရှိလိုက်တော့သူจิตသူကဗာရဏသီနာကပါတတောင်းပါကိုင်းသာဆိုငါจิตတဲ့ငယ်ချင်းပြီးခေါ်ဦးမယ်ဆိုဟိမဝတ္တလည်းနတ်ဘလူတစ်ထောင်ချန်ရလို့ဒါထားနဲ့မောင်းနေလို့ကောင်းနေလားဒီဗာရဏသီဘက်ကိုဆွဲသာတာဂိရိကလည်းပဲနာယထမောင်းနေပြီးတော့ဟိမွန်တာဘက်ဆွဲအဲ့ဒီနာယထနှစ်ဆင်းနတ်ဘလူးတောင်တောင်ချာညာနဲ့နတ်သားနဲ့စင်ကောင်းငင်မှာရှင်းဆိုင်သေးတယ်တူတာကရာဇသူမျိုးအဖို့သေးတယ်ပါတာသုံးတော်သေးတာကိုတိုက်ပြီးတော့ဘုံလုံးပြည့်ကြတယ်နတ်သားနဲ့စင်ရှင်းဆိုင်သေးတယ်တူတာနော်လွန်ခဲ့တဲ့ဟောဇူလိုင်လဝါဆိုလဆန်းလောက်ကဟောစစ်စလန်နဲ့ဆရာချလေးညာနဲ့စစ်စလေးညာနဲ့စင်ရှင်းဆိုင်တဲ့ကောင်းငင်မှာပြည့်ကြတယ်ကျမ်းစာမှာတော့ကောင်းကင်မှာပြည့်တဲ့ဩဒီတုဆိုတဲ့အမြင့်အနိုင်မြင့်လမ်းကြောင်းရင်တူသွားတာအဲ့တော့ traffic control လုပ်တဲ့လေဆိပ်ကကောင်းကင်ရဲ့မာနလည်းပါတာပေါ့ဒီတော့လေမြေမောင်းတဲ့ကောင်းကင်ရဲ့မာနလည်းပါ
သတင်းငါပေါ်မြင့်ပြန်ရမယ်သတင်းငါအောက်မြင့်ပြန်ရမယ်ကွန်ထရိုးတာကလည်းလမ်းပြောနေတယ်မင်းတို့တဲတယ်ကြီးလမ်းကြောင်းတဲနေပြီအဲ့ဒါမြင့်လိုက်ပါဆိုတော့ရာဇာအဆောင်ကမနိုင်ဘူးလေဘာဖြစ်လို့သိရမလဲဆိုတော့အဝဲကဆောင်လည်းပဲမနိုင်နိုင်ဘူးဆိုတော့တယောက်ကိုနှိမ်ခိုင်းတာမနိုင်နိုင်လို့ရှိရင်ဆိုတော့မြင့်လည်းမပြန်ဘူးလေငါတို့ကတော့ငါပြန်မယ်ဆိုတော့တိုက်ပြန်ကုန်တယ်ဘုရားမှာပြိဿရဲ့ဗာနဲ့ပါအော်ဒီကျူသူသွားဗာနဲ့ပါသူသွားကာတာဂိရိရဲ့လေမြန်နဲ့အဆောရီလေမြန်မဟုတ်နာရထာနဲ့သေဘဝတရဲ့နာရထာနဲ့အော်ဒီကျူဆိုတဲ့အမိရဲ့နန်းကြောင်းစူးပြီးတော့ဘယ်ပေါ်မှာဆော့တော်ပြီတော့ဗျာယောမမလာမဆော့ညာလူမျိုးပေါ်မှာတဲတဲ့ဆုံးနေအဲ့လိုဆုံးလိုက်ဆုံးလိုက်ရောနာယတအေးနာယတတစ်စင်းတစ်စင်းမှာနတ်ဘလူးတစ်ကောင်တစ်ကောင်ဆိုတော့ရှိရ900နှုတ်က900ဆံရင်ပြီးတော့ပေါင်းလာကြတေဇန်ကြီးဆုံးတော့ရှိကပြေးတဲ့နတ်ဘလူး900တို့ရဲ့အနတ်900ကဟိုဘက်ကနတ်ဘလူး900ရဲ့အနတ်900ခြေကောင်မျိုးလို့ဖဲ့ဒီဘက်ကကောင်လည်းမျိုးလို့ဖဲ့မျိုးလို့ဖဲ့မျိုးလို့ဖဲ့တယ်စကားများနေကြနောက်ကြတော့နာမည်ဟောပြီးတော့ရှင်းကြတယ်ဒုအဖွဲ့လမ်းကြောင်းကအမတ်ဒုအဖွဲ့ဒုလမ်းကြောင်းရောက်လာတာကပါတာကီရိကွာမင်းတို့ပဲလားဆိုတော့ဟိုဘက်ကလည်းပြင်းတယ်ဒုနဲ့ကုလမ်းကြောင်းဆိုသွားဒုအဖွဲ့ကသေမဝဒအဖသေမဝဒကလည်းမကြောက်ဘူးတန်တာကီရိကလည်းမကြောက်ဘူးဆိုပြီးတော့သာသာကီရိတဲ့သေမဝဒနာမည်ဟောပြီးတော့ဟိုဘက်ဒီဘက်ချိန်မောင်းနေတဲ့အခါနာရတတကားပဲပြီးတော့တဲကနေမိတ်လိုက်လာတဲ့အနတ်ဘလူးကြီးနှစ်ယောက်ကကြားတယ်အေးသာသာဂီရိဆိုပါလားဟိုဘက်ကဟိုဘက်ကရေမမတာဆိုပါလားဟာသူငယ်ချင်းတွေရောက်ဖြစ်သွားတော့ငယ်ချင်းတွေသာသမဘုရားလက်ထဲကပြေးပြီးတော့လာကြပြီးတော့တယောက်ကသာတဆောင်မှာတယောက်ကဟိမဆောင်မှာဟာအခုကောင်းနေမှာတန်ကောင်းတော့မှလို့စုံပြီးပြီဆိုပြီးတော့တကားဖွင့်လိုက်ဖွင့်လိုက်ရဟာဒီကဟောအယူဘယ်လိုနဲ့နေကောင်းလားဆိုတော့ထိတ်ထောင်နေတဲ့အကောင်ကြီးငြိမ်သွားဟာသူတို့လူကြီးချင်းပြည်လေပါလေတို့အရအောက်ကတည်းထိတ်ထောင်နေသူတို့လူကြီးချင်းပြည်သားတို့ကတော့မှန်နဲ့ထိတ်ထောင်နေတယ်ဆိုပြီးထိတ်နေအောင်တဲ့ကောင်ကြီးငြိမ်သွားအဲ့ဒါလူကြီးချင်းဆိုတော့စင်ပြင်းပြီးတဲ့တကားလေးတွေဖွင့်ပြီးတော့ကောင်းနေမှာလက်ဆွဲနှုတ်ဆက်ပြီးအဲ့ဒီမှာစကားပြောကြတယ်တဲ့မတကားလမ်းလေးကတ်ခြင်းနဲ့မတကားတကားဆန်းနေတဲ့ဒိဋ္ဌိရှင်ဒီလိုစကားပြောနေကြတာနော်အဲ့ဝေးပါ။ညာကမလေးသွားတယ်လားမနောက်ကလည်းသတိရရလို့အဝဲနဲ့သတိကြီးရတယ်။ဘုရားကရှိသောအောင်ကြီးပြောလို့မပြီးနိုင်နော်။ဒါမှမဟုတ်အဲ့ဒီလိုစကားပြောတော့ဟိမဝန္တကဟေးသာသာကြီးကြီးငါဟိမဝန္တရဲ့အလှပခံစားဖို့လာသမ်းပါ။သာသာကြီးကြီးကလည်းမိဟိမဝန္တအလှပထားတော်မိဒရာဟိုရဲ့အလှအပနဲ့နာရှိစမ်းပါဟောကဘုရားပွင့်တော်ဒီမှာတရားဥဒ္ဓမဆက်ဟောနေပြီကွာအဲ့ဒါသတင်းပေးတော်မှာတိုင်းဘုရားဆိုတာဘယ်လိုလဲဒီမှာဝဒကမေးတာသာတာဂိရိကနားထောင်အဲသာတာဂိရိကရှင်းပြအဲ့ဒီဘုရားကဘာလို့ဟောတယ်လဲဓမ္မဟောတယ်ဓမ္မစိတ်ကအကြောင်းရှင်းပြဒီမဝတ္တာကဘုရားကျောင်းနဲ့ဆရာကျောင်းကိုမေးတိုင်းမေးတိုင်းသာသာဂိရိကဖြေဖြေပြီးတော့နေတာ။ဒါရင်နတ်ဘလူးကြီးနတ်ပါမေးတဲ့ဖြေတဲ့သံဃာပရိသတ်ရ frequency ကတ်သွား။ဘုရားသခင်မျိုးလိုက်ကခဏတိုင်းပေါ်ကမိမတစ်ယောက်ကကိုယ်ဝန်ရဲ့အဲဒါကြောင့်မိဘနှစ်ပါးကဟဲ့ငါသမီးကိုယ်ဝန်ရဲ့ကိုယ်ဝန်ကိုစောင့်ရှောက်ထားရှင်လုံးနာရီမစားနဲ့ကျိုးလုံးနာရီမစားနဲ့ပူလုံးနာရီမစားနဲ့စံလုံးနာရီမစားနဲ့ဟိုဒုံတိုင်းနဲ့သွေးတန်ရဲရဲနဲ့ပြစ်ခါခတ်တာပတ်တာဖြတ်တာရုပ်ရှင်တွေတယ်လီဗေးရှင်းတွေစီသမီးအဲ့ဒါတွေဘာမှကြည့်နဲ့သင်တင်းကျုပ်ပွဲတွေဘာတွေမသွားနဲ့ဇာဘူးပေါင်းရင်လန့်တတ်တယ်စသည်ပေါ်တယ်ဒါမှပရိသရဏဒါတွေဖိအောင်ဟဲ့ကိုဝန်ကြီးနဲ့မော်တော်ဆိုင်တွေကြီးစီးပြီးတော့မသွားနဲ့ဇာမျိုးတွေနော်ကျေတော့ကတော့ဈေးရတာကိုဘုရားဟာလာခုံပြန်ပြီးသွားအကုန်လုံးဈေးတဲ့ဆွဲချဟောတက်တာဘူးတော့အဲ့ဒါကဘုန်းကြီးရဲ့ဆရာနေစကားကပြောတာငါတို့ဒုပီပြန်လာဖို့ကြောက်ပြီဘာဖြစ်လို့လဲဆရာတော့ငါအမေတော်ရမယ်ကောင်းကြီးပေါမလေးတွေနဲ့ဖေးတော်ရမယ်ကောင်းကြီးကြီးကြီးတယောင်းမှငါအဖေးအမေတော်ကြီးစိမပေါက်
都说你记不得，都说白天回家嘛，还交农农款。非洲要买钢笔的，寄来到那凶干些工里的，没做的。非洲要买钢笔的，钢板里的，寄来见到那边日本卫生官的，还口腔鼻酸，我都先给他碰碰的，白天把钱放在那里。小铁瓜，六皮个干不拉的了，这个可能在现在嘛，都那木乱的。路边边路树上来，南边那边毛呢？南边这边地瓜不红呀？哎呦，伢子就嘛过往上小地了，你那边不都来了是吧？我那个好家伙的，咖喱，咖喱也没有什么个，过来的，个人叫姜伢子，过往一个伢子叫李八强，姜李的，李不会。俺那是没买地嘛，伢子不伢个，他们在家这样五号，南不路近的办法，刚挨俺的，这家村里，俺的南不路近，南不路近，那要村里的干部，干部不要的啊，公家，他阿三的家人，别个人，华山的人，咱阿铁个哪里阿三没，谁来，谁来哪里上？ये देखा ना रे संजोड़ी था ना ये देखा आउटन सो जी रे ना आउटन सो रे ये मिली हु देखना सो ये मिली था कुरा ना लुजी ना पास जोरे सांगा देखा हाँ देखा बारे जाले सो देखा याये कोनोरे सोने ने का समझे जा सोने ऐना चोले अरे नमिनी ने बात सुनी रंगो चाहे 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 ने काली का बहुत अपमान से याले मुझे नहीं आऊं तब से जाता है दाये भैया जाना मना जाया बने बहुत अपमान से था बाजूला भी नहीं न्याय पकाओ बाजूला भी नहीं न्याय नहीं जाऊं मां न्याय साबिया का तब से जा हो रहा शिक्षण न्याय र अरे दया वो सेने चीन दगाव यामा ना मैं ना बात सुनी रहूं क्या भी रो काली का भाभी हो जावा तेरे कौन जाए ना ना रो क्या है होली वाले शीला रो सॉरी ऐरा दूरा नहीं मार चुकी मैं हो ला ऐरा जो दिगे मी जो तो मी लम्यारे कोई जो तो मी ऐरा मेरे को आजा समा काली लेने चाहिए ना哎，这样的小朋友，俺们家呢，广告多呀，也搞不了；新加坡多呀，也搞不了；美利坚多呀，也搞不了。没断呢，哎，你赶紧的断呢，你老这样就假嘛，不好。你这个朋友呢，对呢，假一假呗，好了。后来他妈，人家那东北人，三个飞机炸弹，假也不，不乐不。哎，老百姓这样，三个白大爷，难度上啊，这真相于多大吧？地的咖喱茶，我做那边的伢爷，不高呀。伢子们呀，那边叫这些，那些东西，那些地的，那些都干了半路半好，哎哎，那些都干了半路，他们在家好，那你这样这样多大吧？地家啥我平常地里那个。我那老弟你的高原毛大门现在说说我把把地呀把他们按的是离发的说法。现在让干离我不要了一直在追着了。在新疆的高大门地里在马路干离他放松没。没嘛的人嘛高大门现在也在了干离他放松没。这里一直在那哭不要。ऐसा चल रहा है मने के मोले ना बहुत है बातें का मार काली ये हुए ने का काली परेशान ये बिन चला ये माने चला बने फिगर चिंता तो लगाऊं तैयार ना जा बीरो वाला बना जा एक नारे वो टेलीविजन रेडियो रिना ना मिची भी बुरा होगू ना यावन यावन आउट शॉपिंग तो बुला रहे दिखली मुंडा जा जमा जा कांगोंग या मुंडा जा जमा जा कांगोंग या रे दिखली अमेरो खली यो सोलोटन नंचने मामा शिवी सोलोमा ताली का खली को कॉपी रो बेचामले तू ये निवा तू यो क्या ना ले यार कूरा रा करा यो आवंदी देगी ना बता संकेत जानता है स
head of data enter him ideally. Aduchiyam achiyam le reprayayi chimekha. Shankirjiya chiyam achiyana ho. Shankirji chauta kovera kali de. Data enter him achauma kali. Kaliya nanyajenga kati yarni. Kaliya nanyajenga so those are your faith and the name of Shama Lopira, Shankiji, who go away, Taja. Ella, the message I need, Mulira, Pitalego, Shankiji, Shama, Anna, Jivin, Jivin, Shila. Any Kalego, the Apodi, Quarry, that left for Philip and Nadanga, Palau Samboji, the very Samlo. Bona lule come, Koti kaina lule come. Nagusa bido, Jan Kolaisia. Era. Bona Koti kaina lule, Jilla, Jengesi, Jayem, and Nene, in a place I have been at the TV to Javasovia. Tantaloshi, Jim, and Pisi, Meditis, and Dreamers, and him, Tonga, Pony, Jenna, the Pendulum, no longer, no? No? Then there's a zero, Eddie Kalego, Chenamani, you can be the handsome boy, and may also your what to get, Tona Kotika now. Now we may have it on our hands of the idea, we need it. I'm Yoga Master Yau, your hands come in so you don't Yoga Master. Then there's a Chia, man, but it's like Chipa Chia, man. Mibaga, Kundiya, man. Bobila Yiji Raga Pretagi, Yahan Seva Sumi Yahmede, Yahan Kame, Kansame, Isam, Yahan Penaba, Isantarema Seva Pretagi, Maloy. Ela Kona Godi Kana, Yahan Tubu, I'm a Sevanya on Sonya, Pura Raga Yoga, those Nitya. And I don't know what it is that he's joining the young, please, if you are Jennifer Matuya, the Rindoga Mafia, really, Hari Marisha family with her, and Donna, only Jani Babi, Lugo Yahan, which is Loyang, and you are Jimmy Baus, over the last song, the last chap, not the one of Bamalau, the last chap, not the one of Bamalau, Kai, the Vida Madonna, and who, the body. Now, Navala Jala, somehow, so Mazama, and who's the father? Any donate, Jala, Jala, it is a required for a little Pampa, Pampa, Vito, Sue, Sue, Tara, Rita, you don't need Sue, you have it, can some hope, and not say about people. Kekele, young, and you are, no? Oh, you know, America, Vito, Zoo, Manning, and nothing out of the politics on the Mule, Chowder, Salegushi. And in a sense, he was a young lady. But then she is a young lady. Los Angeles, Yoma. Shadow Hoodie, I want that big on this young lady. But then she is on Dodia, but then she is on San Francisco, my Shadow Hoodie, and that big on this young lady. Dodia, but then she is on me. Dina and Nuff, you and that young lady is here. Well, you don't ever know any good little nigga. พอดีเราจะดีกว่าธรรมะเป็นออเทนติกเสร็จโค้ดเสร็จขึ้นนี่ก็เสร็จจ้องอีกก็ดีดีกว่าพอดีเราดอลลาร์ 6000 แล้วอเมริกามาพยายามจะจ้องในการลงทุนด้วยเนาะเสร็จแล้วเส้นนี้อยู่แล้วแหละแล้วก็เส้นตัวเราว่าดีก็เส้นนี้มองดูเนาะว่าดีก็เส้นนี้ด้วยเนาะอ๋ออเมริกาก็ตัดแต่เส้นเดียวไอ้ที่เราเรียนอยู่แล้วเนี่ยดอลลาร์เนาะเอ้ยโบสถ์เส้นนู้นสุดแรกแต่เนี่ยมันไม่สุดดอลลาร์เนี่ยอะไรก็ได้ตอนนี้เราพยายามจะทำชิลล์ยากแล้วก็เรียนอะไรเลยสุดเลยโอ้ยลูก อัลเตมาบ่อยิโดเยตีตุกโพดะวิหารหลุจ้องนำเมเปธาเอริมาไตรตมุจจบ่อยิโดเอเมเกนะทาวเอตรีนิณะทาวะไตรตมุจจซีซีกางกันไตเจียนเมไตรตมุจเวซอบิโดเจาโลจีอุปิลานันนะบ่อยิโดปรานะนายกะดาบิโดไตรงโสสีมันจะชาระกะไตรงอลันจ้องจิ
அது தெய்வமா போய் தீமானா போய் அசை கூட்டில அமெரிக்கா လေးပါးငါးပါးနဲ့သေသမုတ်လေရှစ်ဒါပေမဲ့အမေရိကန်တွေတပီလုံးရှိတယ်အနတ်သံဃာတော်တွေဒီမှာသဇုရတဲ့ဝေးတဲ့ငါးတရားဆောင်ရအောင်ပါပဲသေကူပါပြီးတော့ပြင်းနေအနတ်သံဃာတော်တွေခေါ်ရတော့တဆယ်နဲ့ရှစ်ပါပဲအဲ့ဒီသံဃာတော်တွေအားလုံးလေးကျန်လက်မှတ်တွေအသားပြန်ခေါ်ရတော့သူရတဲ့ရှစ်ပါနေဖို့ရနေကြမရှိဘူးပြီးတော့အကုန်လုံးဟိုတယ်တွေမှာထားအဲ့ဒါပဲလုံးလိုက်လဲဆိုတော့ဒါက ဒီလိုကံကတပန်းနဲ့တကသူဦးစီနဲ့အဲ့ဒါကဘုညာမဲချပေးလိုက်အဲဒီကံကတော့တပန်းရဲ့သွားပြန်လေးနဲ့လက်မှတ်နဲ့ဒီမှာသေသမုတ်တဲ့ကာလအစဉ်တဲခိုးတဲ့ဟောတဲ့ကအဲဒီမဲပေါက်တဲ့ကာလကကိုယ့်အကိုတောင်းဝင်ယူဆိုအာအလူရဲ့ကျော်လို့မမင်းနဲ့တိုင်နဲ့လက်လိုက်ကြအာပြောပါပါသူ့ဘုန်းကြီးနဲ့သူ့တကနဲ့ကားလေးနဲ့ကျိုးလို့ခိုးလို့ပြင်လို့အဲတော့ဆင်းပြေတယ်သေသမုတ်တဲ့အခမ်းအနားမှာ
ဆရာဦးဒီလန်နာကအမိတ်ကြည့်တယ်တပည့်တော်အမေရိကမှာနေနေတာဆက်ဆက်နဲ့ရှိသွားပြီအဲ့တော့ဘာမသံဃာတွေညာညာစုမိတာတခါမှမရှိသေးဘူးဗျာကျော်လုံးလို့တဲ့တပည့်တော်တစ်နေ့တရားနှစ်ချိန်ဟောမယ်ဆိုပြီးတော့ဆရာတော်ကတရားနှစ်ချိန်နှစ်ချိန်ဟောသင်္ကမုတ်ပြီးတော့အောင်ပွဲကျင်းပတဲ့နေ့ကျအဲ့ဒီအဲ့ဒီသင်အပြစ်မှာယဟန်ကအမေရိကန်၄ရောက်ဆိုတော့ယဟန်ကန်ရဲ့ဗမာ၁ရောက်ပြီးတော့မှအဲ့ဒီယဟန်ဒိတိရောက်ဒီသမုတ်ကျတဲ့သံဃာတော်တွေရောက်စုပေါင်းပြီးတော့ဒီနေရာမှာဓမ္မုံရေးကြောင်းဆိုဘုရားဆိုတော့ဓမ္မုံရမ်းတဲ့အချိန်ကြီးလဲဆိုတော့ဒီလေ၂နာရီခွဲလောက်ဖြစ်ဘူးလက်တင်ကြီးကတရားဖြစ်နှစ်လောက်မှဘူးလေကျတော့နေရသိပူတယ်ဗျာနေကိုကြီးထဲမှာတန်းကြည့်ခံရမှာကင်မရာကလည်းရှင်နဲ့ပြရမှာ ਨੇ တော်တော်အပူခံရလိမ့်မယ်ဟာလိုချင်လို့ရှိရင်တော့ဒီလိုပဲဆင်းရဲဒုက္ခတော့ခံရမှာပေါ့တဲ့ဆိုပြီးတော့တန်းစီပြီးတော့အဲ့ဒါနေကိုကြီးထဲမှာဓာတ်ပုံရိုက်တာတစိုးနဲ့တဝီတဲ့20နဲ့နှစ်ပါးသောသံဃာတော်တွေနဲ့အသေးတမှုကိုချားတယ်ဘမပရိသတ်တရားကျော်နဲ့အမေရိကန်20ကျော်စုဝေးတဲ့အခါသက်ဆုံးသာလာပါပါကောင်းမှာပေါ်ပြီးတော့ရထားလိုက်တယ်ပေါ့အဲ့တော့ခုဒေခိနာပထဆိုင်ရဲ့ဘာမျိုးပါလဲကုရဒကရအရှင်သောနာယဟန်ခံဖို့ဘုရားရဲ့ရှင်းညာချက်ဝီနီးအတိုင်းတဲ့ဆယ်ပန်းရှိမှကံဆောင်လို့ဖြစ်အဲ့ဒီဆယ်ပန်းရဖို့စုရဘယ်နှစ်နှစ်ကြာဘုန်းကြီးတို့သံဃာပေါင်း20စုလာသုံးနှစ်မကြာလိုက်ဘူးသုံးရက်အတွင်းမှာတင်ပြုံးဆက်တာကုန်ပြီပါနော်အေးအဲ့တော့အမေရိကန်ဆိုတဲ့တိုင်းပြည်ကဘေးကန်တရေလို့ဆိုပင်ဆိုကြဆိုကြများတော့လည်းပဲခြေတော်ကဆူခဲ့တာဒီကနေ့တော့ဗျာလင်းရောက်တရားလင်းရောက်သံဃာလင်းရောက်ပြီဖြစ်တဲ့အတွက်ကြောင့်ဘေးကန်တရေဆိုတဲ့အဖြစ်မျိုးမှပရိသတ်ရဲ့လွတ်တယ်လို့ဆိုမယ်ဆိုရင်ဆိုနိုင်ွယ်ရှိပါလေတဲ့ပရိသတ်အဲ့တော့ပြောနေတာကတော့အမေရိကန်ကပေးစံတဲ့ဗုဒ္ဓဘုလို့ဆိုတာတော့ဟောဘူးဘုရားဘာသာဥယျာဉ်ကရာခိုင်နှုန်းနည်းနည်းလေးပဲရှိသေးတယ်။အဲ့တော့ပေးစံတဲ့အဖြစ်မျိုးမှလွတ်အောင်ဘာရည်ကြီးလဲဆိုတာထပ်ပြောနော်သံဃာတော်တွေအများများပွားဖို့လိုတယ်။ဘာလို့လဲ?အရှင်သောနာယဟန်ခံဗုဒ္ဓကိစ္စသံဃာစုမရလို့စောင့်နေရဘလို့ကြာ။အဲ့ဒီလိုအခက်အခဲတွေမဖြစ်ရအောင်သာသနာ့ဘက်ကသာပပစိတာဖြစ်ကြတယ်။ဟောဒီဘက်ကပုဂ္ဂိုလ်တွေအတွေ့တဲ့သံဃာတော်တွေကြမ်းကြမ်းကြွပြီးဆောင်ရွက်နိုင်ဖို့ကောင်းမင်းလို့ခေတာတော့ဒီကနေ့သံဃာများတဲ့ဖွဲ့ဒါလေးနဲ့တက်တွန်း။ဟောမင်းဆေဘာစုမိတဲ့အချိန်ရှင်သောနာရံဖြစ်။ညာလည်းဖြစ်နေပြီးဟိုဆေဘာကြွသွားတော့ဆရာတစ်ပတ်နှစ်ပါးပဲ။အရှင်သောနာကအရှင်ကိစ္စဓမ္မပိရိကသုံးဖို့အကုန်သိနေဝါဘင်းသုံးလားနဲ့အကုန်တတ်ဒိဗ္ဗာယပိရိကသုံးဖို့ဘယ်လောက်ကြာဝါဘင်းသုံးလားနဲ့တတ်မှာပေါ့ဗျာဓမ္မခံကြားပြီးတော့မွေးလာတဲ့ကလေးပဲဟုတ်လားအေးခုတော့ဘာသာနဲ့ကြားပြီးတော့မွေးကြားနေတာကြာအဲ့တော့ကွာကုန်ပြီရေနော်ဓမ္မပရိဟရဏဆိုတာအရေးကြီးတယ်ကိုယ်စောင့်ရှောက်ချက်မင်းကတော့မတတ်သေးတော့ဆရာကံမာလေးကမ္မတန်းယူပြီးတော့အာဒုက္ခပြိဿာနောက်က3လအာဒုက္ခအဘောပြေလို့
ပရိသန္တိတဏ္ဍာန်၄ပါးနဲ့တော့ယဟန္တာဖြစ်တယ်ဘုသူလဲသောနာသောတိခန္ဓာသစ္စာတရမရှာကြပါပါယဟန္တံဘွဲ့ရှာကြပါပါယဟန္တာဖြစ်ယန္နာဖြစ်ပြီးပြီးတိတ္တကလည်းတတ်ပြီးပြီးအရှင်သောနာစဉ်းစားတယ်ငါ့အမိလည်းပဲဘုရားမဘူးရပဲနဲ့အရိယာဖြစ်ငါလည်းပဲဘုရားမမြင်ဘူးပဲနဲ့အရိယာဖြစ်ဩငါတို့သံဃာတွေရောဘုရားကဒုဒုစံတမ်းပဲဒါတွေတော့လူမှုကိစ္စတွေနဲ့ဟောဒီမှာသတိသံတွေသာသနာပြုကိစ္စတွေအလုံးစုံဘုရားခုမသွားနိုင်လေးမသေးတော့ငါတော့ဘုရားမကူရရင်ဒီဘဝဆက်လာလူပိစုမနှက်ဘူးတဲ့လေဘုရားတော့ဖူးမယ်ဘာလို့လဲသောနာအဲ့ဒါရှင်ကြီးစည်းတံခွဲပန်တော့ရှင်ကြီးစည်းပြတော့ကြီးကဟောပြဝန်တာခွင့်ပေးတော့ဦးလေအဲ့တော့ဘုရားတော့ဖူးပါဠိနည်းမှလိုက်တဲ့ငါသားကြီးတာဝတိစေတော်အကြောင်းမှာဘုရားရှိလေရဲ့ဘုရားကူဖို့ရသွားမြတ်စွာဘုရားဓမ္မရောက်လို့ရှိရင်မြတ်စွာဘုရားကိုဟောဒီမှာဟာလူကျင်တာလေးတွေမှလည်းမြဲအဲ့ဒါလေးတွေတောင်းခဲ့ဆံပါတဲ့တိကဒုပိစံသတိဒေသမှာသံဃာတော်တွေရှားပါအဲ့တော့ကြောင့်ဆယ်ပါးပြည့်မှယဟန်ခံရမယ်ဆိုတော့သိခါဘုကိုလျှော့ပေးဆံပါလေးပါးနဲ့ယဟန်ခံခွင့်သိပါအဲ့ဒါလေးမြတ်စွာဘုရားစီတောင်းတဲ့အခါသာမာနဖတ်တောင်းပါမယ်။နောက်တစ်ခါတို့အစွန်ပြန်ကြတဲ့သုမင်ရှင်ဘုဒ္ဓသူတဲ့ဒီအရာဒီကြားတဲ့ဒီကြီးကကွာမိုးရွာလို့ရှိရင်ခါတဲ့ဘွက်ကြီးပဲနေဘူးလို့ရှိရင်လည်းဒီကြီးတွေကနွားနေတဲ့အခါနွားခွာရှားကဒီကြီးတွေသုံးသုံးထောင်ထောင်တက်လာ။အဲ့ဒါလေးက၆ကြီးသူတော်ကြီးတွေပြတော့ကြီးဘွားအဲ့ဒီနေကြီးသူတာနဲ့မခံနိုင်ဘူးကွာရသော်တရားကလည်းပဲသံဃာတော်ဒီဖဏတ်စည်းဖို့ခွင့်ပြုတာကသိရတလွားနေတဲ့ဖဏတ်ကိုခွင့်ပြုတာအဲ့ဒါငါသာဘုရားကျောင်းကသစ္စာတည်းမှာသိရကိုတလွားနေမဟုတ်ပဲနဲ့အလွားအထက်ညာစွာသောသိရဖဏတ်ကိုစည်းခွင့်ပေးဖို့လျှောက်လိုက်ဘုရားကံမှာဝိနည်းနဲ့ပတ်သက်လို့ခွင့်တောင်းတာဘယ်နဲ့ကျရဲ့တိကလေးပါးနဲ့ညာခံနဲ့လေးပါးနေကအထက်မြဲသောဒီဘဏ္ဍသိတ္တလေးမှာဈေးခွင့်ပေးပါနံပါတ်3ကဒုပိဋ္ဌံတရေဟောဒီအိညာတိတောင်းမဲ့အလေပဲကြီးကဟူအိုက်ပြီးတော့သူတည်းကြီးချတယ်အရာထုံလဲထူတယ်အဲ့ဒါကြောင့်မို့လို့ပိဋ္ဌံတရေဆိုတဲ့ဒုလိုအရာဒေသမျိုးမှာတနေ့ဘယ်နှကြိမ်ပဲရေချိုးချိုးတနစ်ကိုဘယ်နှကြိမ်ပဲရေချိုးချိုးရေချိုးခွင့်ပေးပါတဲ့ဒါလည်းတောင်းတယ်အဲ့ဒီတော့မှစဉ်းစားကြည့်ရမေဇိမဒေသပရိသတ်အဲ့လားတနစ်လုံးလုံးဘုရားရေချိုးခွင့်မပေးသေးဘူးဆိုတော့အဲ့ဒီမှာပတ်ပေါ်နော်သိရင်လုံးနဲ့ရအေးမိပြီးတော့သုတ်သွေးပြီးဆိုတဲ့ဆိုတော်ကြီးအများကြီးရှိတာဟုတ်အဲ့ဒါကြောင့်မို့လို့ပူအပ်တဲ့အရာကြတော့တနစ်လုံးရေချိုးခွင့်ပေးပါနာသတုဒ္ဓတောင်းဆိုကြကပါလဲလို့ဆိုတော့တို့ကွာတဲ့ပိဋ္ဌံတရေဒေသတို့အဲဒရင်လေးညောင်တောင်းလေးပေါ်မှာခင်းခင်းပြီးတော့အိကျရထိုင်ရတဲ့ဒေသကဟောသဘောဖြာလေးတွေနှီးဖြာလေးတွေသင်းဖြာလေးတွေနဲ့တို့ဒီမှာအိကျရအဲသဘောဖြာနှီးဖြာသင်းဖြာတွေဆိုတဲ့ကိစ္စဟာကြာကြာမခံဘူးတဲ့ခဏအနေတားတွေကပြည့်စည်တော့ပိဋကတိဆိုတော့လူတွေကလည်းသာသနာသိကြီးညိုသေးတာမဟုတ်တရားတရားကမရှိတော့ဟာဖြာလေးပြတ်သွားတယ်မပြေးပါဘူးဖြာလေးဆုတ်သွားလို့ပြေးပါဘူးခဏခဏတောင်းလို့လည်းမရအဲ့ဒါကြောင့်ပိဋကတိဒီလိုပူအိုက်ဆွတ်ဆိုတဲ့အရာကျွေးပြဲကျိတဲ့အရာကြာကြာခန့်နဲ့ကြာကြာခန့်နိုင်တဲ့အခင်းကတော့သိရည်အခင်းပါလေအေးကျွေးသေးရင်တော့စိတ်တရီသုံးတရီဆိုတဲ့သရီလွယ်အခင်းကိုသုံးွက်သေးပါအဲ့ဒါတောင်းတယ်ဘယ်နှစ်ခုသောနောက်လည်းကိုပြတောင်းဆိုချက်ကတချို့တရားဓမ္မတွေကသင်္ကန်းလေးတစ်စုံကိုင်းပြီးတော့ကျောင်းလာသင်္ကန်းကတစ်စုံနဲ့ကျောင်းရောက်တော့မှအဲ့ဒီသင်္ကန်းအစုံသံဃာအလူပါကြီးဆိုလူသွားဘာလူပါ
အရင်ကြီးစီးနေရှင်သောနာနှစ်ပါးရဲ့နေတဲ့အရာမင်္ဂဆုရာဟုမှတရားကံကိုသံဃာစုတာပရဏိစ္စအဲဒီမှာသံဃာရှားနေတဲ့အရာနှစ်ပါးရဲ့နေတာကိုပုဂ္ဂလိကမလူပဲနဲ့သံဃာလူပါဤလို့ပါဆောတော့ဘုန်းကြီးနှစ်ပါးတရားတစ်ပွဲကဇောသံဃိကဖြစ်စီကွာတယ်သံဃာလူပါဤလို့သွားတာတို့သုံးတဲ့လားမသုံးတဲ့လားအဲ့ဒါချိန်ပြီးတော့အဘဒိမကျတော့သင်္ကန်းတွေမသုံးပဲပုံထားသင်္ကန်းတွေကရှားပါတော့ဦးပြီးတော့တရားဓမ္မတွေတော်တော်ဝါသနာပါတာနော်သံဃာအသုဘယိသုဘယိမဟာပြီးတော့ကဆန်းတဲ့ဘုန်းကြီးကဒီမှာလေသံဃာသာဒီမှာဆိုတော့ဆန်းတဲ့ဘုန်းကြီးကစဉ်းစားမယ်ဆိုရင်တော့လေဒီသုံးပွဲကငါသုံးမဟုတ်ဘူးသံဃာကတ္တသံဃာမဒီမှာဆိုတော့အရရှင်နဲ့နာရနေနဲ့သံဃာအားလုံးဆိုင်နေသံဃာကဒီမှာလုံလိုက်။နိုင်ဘူးလား။ဂျပန်သံဃာရတရုတ်သံဃာရကလားသံဃာရပေါင်းဆိုင်နေ။ဒီဘက်သံဃာရဗာရညာရအိမ်ဆောင်တဲ့သံဃာရမထောင်တဲ့သံဃာရပေါင်းဆိုင်နေသံဃာကဒီမှာလည်းမှာ။အဲ့တော့သမယိမကသံဃာကတပါးတဲ့သံဃာကဒီမှာလည်းဆိုရင်ငါမန်ကြီးကပြည်စည်းငါသာတော်ဖာဆိုပြီးတော့စဉ်းစားတယ်စားတော့ခဲ့တယ်အဲ့ဒီကြောင့်မလို့တခါတခါကြတော့ခေါင်းကြီးတို့ပြိဿနော်ဆုံးပုံပေးတဲ့ပူတော်ကြီးခြောင်သွားအောင်လည်းကြည့်လို့ကြပါဘူးအစားချက်သိမလို့လည်းကြတယ်မှာနော်ငါသာဒီမှာဆိုတော့စားသိမလို့ဟဲ့ဘုရားရဲ့သံဃာလူပါကြီးဆိုတော့သင်္ကန်းတွေပုံထားတဲ့တန်ကြီးကဒီစည်းဆိုတော့မတော့ရဲ့အဲ့ဒါလည်းမြတ်စွာဘုရားလျှောက်ခဲ့ကျောင်းတည်းလာပြီးတော့သံဃာကပိုင်းခြင်းမရှိသူသွားတဲ့ဒီစည်းဒီတော့သုံးဝင်ရှိပါကလားဒါလည်းမိခဲ့ဘယ်နှချက်ဟာဘုရားစီသွားတာလက်ဆောင်လေးနဲ့အာဝတိဒေဂိလမတာတဲညာနဲ့မိသိမသေးသောသာဝတိဒေသောအကြောင်းသွားတာပရိသတ်ကြီးရောက်သေးသည်ကြာသုံးနှစ်လေးနှစ်ကြာမနေနဲ့ဒေသောရောက်မြတ်စွာဘုရားကိုဘုဒ္ဓိနှုတ်ဆက်ကြတော့မြတ်စွာဘုရားကိုတော်မြတ်ကဟေးသောနာဘယ်စီရာကြည့်စီနေကောင်းရဲ့လားဒီကောင်းပါလေဆရာသောတာပန်ဖြစ်ရလားမြတ်ပါလေအမေနဲ့ဘုအတော်ဖြစ်တဲ့တတိယကြီးတို့နေတိုင်းဆက်ပြုတ်ကတ်တယ်ဗျာဒီကွာဒီမိမတွေစိတ်တော်လာဘယ်ဘိသံတွေသာသနာ့ဘုန်းကြီးတွေကိုကျွေးဝေးစောင့်ရှောက်ထားတဲ့ဒကမနဲ့ဘုရားသာဝတိကချီးကျူးချဒီဘက်မှာပြိဿရတခါတည်းကကြီးလို့ဆုံးအမေလို့တခါတည်းနှမလို့အားကိုးရတဲ့အမျိုးသားအမျိုးသမီးနော်တခါတည်းကသောတာတော်တော်အပ်တဲ့ဆက်ကောဒါလေးကြတော့လက်ချောင်းကသိတယ်ဒီကျမရလုံးပေးမဲ့လူကမရှိကျွေးမဲ့လူကမရှိချက်ပေးမဲ့လူကမရှိတော့ခွန်ကြီးတွေကွာပေါ်အိဒတိမလူပခုံးမတင်ပြီးတော့ဒီပေါ်တော့မတဲအိုးပွေးတယ်ဒါကမကြီးကကြည့်ပြီးတော့ဟာခွန်ကြီးတမ်းနဲ့မဆုံးချက်နေတယ်ဆိုပြီးတော့ချမ်းကလည်းချမ်းသွန်းတော့ရေခဲမှအောက်ပေါ်ဆယ်ဒီဂရီဆယ်နှစ်ဂရီတော့ရောက်နေတော့ရေခဲအောင်အေးနေတယ်အောင်ဆိုင်လေးကကြီးတော်မှထွက်လာရင်ခဲထွက်လာအဲ့လိုအရာဆိုတော့ဟာကြီးကလည်းဆွတ်ထားတယ်ခေါင်းကြီးကြီးလည်းဝတ်ထားတယ်ခေါင်းကြီးကလည်းဆွတ်ထားဆိုတဲ့ကြီးကလည်းဝတ်ထားပြီးတော့ဘဝမှာအင်းကြီးသင်္ကန်းချုပ်ထားတော့ဟာခေါင်းကြီးကလည်းအင်းကြီးကြီးတဲ့အဲ့တော့ပြည့်ရတာကတော့လွယ်တာပဲပြိတ္တယ်နော်ပြည့်ရတာကတော့လွယ်လွယ်ဆိုဟိုကောဒီ survive ပေါ့ရက်တိနေလို့အသိလွယ်တာပေါ့အဲ့တော့လည်းကလည်းပြီးတော့ရှင်မတော်မူတယ်တဲ့ကာလီနဲ့တတိယအကြောင်းမှာနှစ်ယောက်တို့စောင့်ရှောက်တော့မင်းတို့ဆရာသမီးချမ်းသာကြရှင်မပါလေရသော်ပြရအရှင်အာနန္ဒအမိတ်ပေးတဲ့ဇရအာနန္ဒဟောဒီပိသံတွေကရှားရှားပေါက်ပါရန်ဖြစ်လာတဲ့သောနာအတွက်နေရာပြင်လိုက်ဘယ်နေရာပြင်ပေးရမလဲသာဗျာကြည့်တဲ့ဓာဏကူရီထဲမှာတခန်းထဲမှာကာရချင်းရင်နာကလည်းသူ့တနေရာပြင်ပေးဟာပရိသတ်ရေသေတံတိသာသနာပြုကိုတော့သာဝတိရောက်တော့ဘယ်မှာအိရဘုရားနဲ့တခန်းထဲအိရဘုရားကအဲ့လိုရှင်းတော့တယ်နော်ခင်ဗျားတို့ကကြည့်ရတယ်ဘုရားကသူ့ခန်းထဲအိဆိုပြီးတော့ကာရချင်းရင်လေးနာမှာတခန်းအိရလေးဖြင်းပေးဘုရားနဲ့တခန်းနဲ့ဘုရားကကျက်ပြီးတော့ထားအာဘုရားခန်းလေးဟာဆောင်းဆိုးနေမလွယ်ဘူးကဘာဖြစ်နေလဲမလွယ်ဘူးပေါ့အဲဒါပေမဲ့သူကလည်းသူ့သိကြီးတာသူ့ဝိညာဉ်ဆရာကောင်းတို့ကမှကောင်းစွာသင်ချက်လေ့ကျင့်ကြတဲ့ပုဂ္ဂိုလ်ဖြစ်ခြင်းကြောင့်ဘုရားခန်းလေးကအပြစ်ကင်းအောင်သိနေ
ညာဝိအတရားဝိအရှိမင်းနာပရိသဟောနှကောင်းရံကြတော့နတ်မြမာတွေဟောဟောလို့လည်းပြီးဘုရားလမ်းကြောင်းအညောင်းကြီးပြီးတော့အခန်းထဲဝင်စကားကြောက်တစ်ချက်လားညာတော့ဘုရားခရေမလျောင်းဘောနာကောဒီကံနဲ့ကဘုရားကိုချေစုပ်နေပြုတ်ပြီးတော့အညောင်းညာဖြစ်ပြီးဒီတန်လေးဘုန်းကြီးလေးနော်ဘုရားနဲ့ကိုရေးရဟောကုရတာကရမျိုးကအမေးစိတ်ထဲကိုဝင်ကြီးဒါလေးပြီးဘလောက်ပြော်လိုက်မလဲ ဒီလိုကမ်းမျိုးမွေးရသူကပြီလေ။နော်။ညာဘောကကိုစုနာကုန်ချင်းလေးတွေလိုတက်တိုက်ချင်းကကြမ်းကြမ်းကြမ်းနဲ့ကောင်းမျိုးလေးတွေမဟုတ်ဘူး။ဟုတ်လား။တက်တဲ့အောင်မှာဒူရူတန်းတန်းနဲ့ကောင်းလေးတွေညာကြီးပဲ။အဲလိုကမ်းမျိုးမွေးထားတာမဟုတ်။ဒီလိုပေါ်တော်တွေမွေးထားတာ။ဟာလား။ဒီလိုပေါ်တော်တွေကကိုလိုတော်အိတာပါဗျာ။စုပင်ချုပ်မှုသားပေါ်တော်တွေက။ဆရာတို့ကြောင့်ရှင်ပြုတော်တွေကကိုတော်ဆိုတာမရှ
ားလည်းဒီကံတွေသုတိဆုံးဖို့ကြားတာကိုယ်တော်သာဝတ္တိရောက်တော့ဘုရားကအခမ်းနဲ့ကခြေရလည်းနေပြီးအကြောင်းညာဖြည်းပြီးတော့ကျသောပြေကစိတ်ကသေဖြာကြီးရှင်ကြီးစီထံမှာပြေတကသင်ရဲ့သင်ပါတယ်ဘုရားသုံးဖို့ကုန်သင်ပြီးပါဟာတရားဟောလေးပါလေးပါသင်ထားရဲ့သင်ထားပါလေအာမင်းတို့ခေါ်ရရခေါ်ရပါရင်ပြည်ကူဆိုတော့ပါအောင်ခေါ်နိုင်ဒိဋ္ဌိသရေမလင်ကြတာဆိုရင်လည်းသိမသိနဲ့နော်တရားဟောခေါ်သူလည်းလေဣတရေနောက်ရအောင်လေဒီဣတရေကိုဒီမှာပြောလို့မဖြစ်ဘူးနော်ယဟန်တော်ရဲ့ဣတရေကိုသိကြဟောမှာသတ်သတ်ပြောပြတယ်ဟဲ့လားနော်ဒီမှာတည်းပြောမှာပါဟာအဲ့တော့ဆိုလို့ရှိရင်ငါဘုရားကိုတရားဟောစံလေပရိသတ်ကြီးဘုသူ့ကိုဟောတာဝတိမျိုးဇေတော်ကျောင်းတဲ့တဲ့ကဂရဏကုသီကျောင်းတဲ့ကသကောင်းရမှာနော်အရှင်သောနာသောတိကန္နကတရားဟောမယ်တရားနာမှာကမြတ်စွာဘုရားအပေါ်စံမြတ်ကောင်းလိုက်တာဓမ္မစက်ကနိမူးတဲ့ကလေးအဲ့ဒါအမေကဗာနန်းဆောင်ပြီးတော့ဘုရားဗာတရားဗာကိုနားထောင်ဒေဝနန်းတော်မြတ်စီကံကနားထောင်ပြီးတော့ဝေးလာတဲ့ကလေးကိုဘုရားရှင်ကိုယ်တော်မြတ်သင်းဆုံးတဲ့ကာဏကျူတီမှာသကောင်းရန်တရားဟောပြီးတဲ့ရသော်မြတ်ကလျောင်းပြီးတော့တရားနာခြေတော်ကိုနှိမ့်ရင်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 နဲ့သူတရားဟောသောတန်နိဗ္ဗာန်ပါဠိတော်အထကဝေမလာရှိတဲ့သုတ်တန်ကိုအကုန်လုံးခေါ်တယ်ဆိုပဲအနကဝေသုတ်တန်နိဗ္ဗာန်မှာလာရှိတဲ့သုတ်တန်တွေကိုသုတ်ပြီးတော့အကုန်လုံးခေါ်တယ်တရားဒီကုန်ဆုံးတော့အများဆောင်ရတာသာဓု၃ချိန်ခေါ်တရားရှင်ရဲ့သာဓုကံကျားတော့ဆက်ကြောင်လာသဘောကနတ်ပြမာတွေချင်းချင်းစေသာဓုခေါ်ကြတယ်သကောဉ္ဇံတရားဝေကြီးလက်ပြပါတွေဝင်ပါလို့ပေါ့ဘယ်ကူရောလေးဂျွာမကူရောလေးကြီးကောင်းတာမယ်နိုင်ကြီးကကူရောလေးလေအာဝံတိဒေကိနာပတ္တာဘာမျိုးကိုယ်တော်ကရသူ့ဥပိ္ပေဆရာဘာလို့လဲရှင်ကိစ္စရဏပတိဓမ္မဆိုသူ့တော်လောက်ပရိသတ်မွေးရကျုပ်နဲ့နော်သုတေခိတသုဝိနယကောင်းစွာသိဉ္ဇင်းကောင်းစွာသိဉ္ဇင်းကောင်းစွာသုံးမှဖြင့်ဆရာတော်မှကောင်းစွာရဘုရားကိုယ်တော်ပြန်တရားဟော။ညတော်လေးကသာသူ့အကျင့်ရင်ခေါ်တော်မှဟာ။ညတော်ဘုရားရဲ့ဉာဏ်တော်ပြည့်ခြင်းတို့ငါကောင်းကောင်းရပြီဆိုပြီးအဲ့ဒီမှာဆရာကြီးမှာလိုက်တဲ့အချက်၅ချက်တောင်းတာအဲ့ဒီမှာတောင်းတာ။ဒီကမှတောင်းတာဧဇံတည်းမှာနာပါရင်းနေရန်ကံနဲ့ပေးပါ။သံဃာနာပါရှိရင်ရန်ကံနဲ့ပေးပါ။ဒီကအတ္တအလွန်များတဲ့ဘုရားကိုပေးဆံတဲ့ဈေးပင်ပေးပါ။သုံးကသရေနွယ်သရေပြအခင်းကိုသုံးပင်ပေးပါ။လေးကအဲဒီနေ့လုံးလုံးတနေ့လုံးလုံးရေချိုးခြင်းတော့ချိုးပင်ပေးပါ။ငါကြတော့เจ้าเนี่ยมาตังฆาอยู่ในสังฆาโหเจ้าสิตังฆาต้องได้ด้วยชื่อบาเลยเนี่ยตังฆาหลอกๆบลาลๆ2บาเลยต้อง2บาเลยต้องตังฆีก็สังฆาเจ้าสิตังฆาต้องได้เลยฮะสิกิจิไม่ได้พระตังฆาชู5บาจักขอตะเบกก็ต้องซะ
အဲ့တော့အရှင်သောတာသောတိကနာသာဝတိမှာဘုရားရှင်အားဟောတော်တရားပွဲဘုရားရှင်ကရှု၅ပါးတောင်းတဲ့ပွဲကြီးပြီးတော့ဇတိနာပဒတိုင်းကုရဇသရမျိုးကိုပြန်ရောက်ပြန်တော့အမေရိကန်လူနဲ့အတော်ဖြစ်တဲ့ကတိယာနှစ်ယောက်သားတို့ကကန္တနာမျိုးလုံးကျိုးအကုန်လုံးခေါ်ထုတ်ပြီးတော့ကြိုကြသာဝတိပြန်ပါတော်ဆိုပြီးတော့ခန္ဓာနာကျူကြပရိသတ်ဘောဇီဘုံပေါင်းနေနဲ့ပါရင်နဲ့ပြည့်ကျင်နဲ့ပြင်ပါပေါ့ဇီတော်ဒီပါရင်ယုံလို့နဲ့ပြည့်ကျင်နဲ့ပြင်ပါပဲဟုတ်လားဓမ္မစိတ်ကြမျိုးသမီးတွေနဲ့ပါခြင်းပါမှာပေါ့ကျူလိုက်ရခန္ဓာနာဆရာကြီးသွားနှုတ်ဆက်ကြတော့ဆရာကြီးကဟင်းညဆော်ပြကိုတော်ပြဘလို့တော့သမဏိယဇာတိယခန္ဓာဉာဏ်ဉာဏ်နဲ့ခန္ဓာကြီးရလားရပါနဲ့သာရိပုတ္တရောကြီးဖူးခဲ့တာဖူးခဲ့ပါတယ်မောင်ဗလန်ကိုရောကြီးကဖူးခဲ့ပါတယ်ပြိပိတကကအရှင်အာနန္ဒကိုရောကြီးကဖူးခဲ့ပါတယ်ဝိနည်းတို့အရှင်ဥပါလိကဖူးခဲ့ပါတယ်တောင်းတကကြီးကနေကောင်းရင်လားအနာတဘိန်းတို့ဘုံရလက္ခဏာဒေဝီတို့နေကောင်းကြပါလေစီပေးတယ်နေကောင်းပြီးတော့အမေများစွာဘုရားကိုတရားလေးပါလိဟောခဲ့သည်အမေရှင်နဲ့ကြည့်လို့သိပြီလားဟောခဲ့တယ်ဘုရားခါကျကြောင်းနဲ့ဟောရတာပဲအားဒီဟောတယ်လေသုဒ္ဓတိပါဒကဝင်ရှိတဲ့တရားကြီးကိုဟောပလိုက်တာ၎င်းကျော်မိုးလင်းကလေးမှာပြီးဟာဒါဆိုလို့ရှိရင်မြတ်စွာဘုရားကအမင်းဘယ်လိုပြောသာဓုတွေခေါ်လိုက်တာအကြီးကျယ်ပဲဗျာဆရာတော်ရဲ့နေရာကိုသိချင်းပြုတာပဲပိဋကံနဲ့သာသနာပြုဘယ်လိုတွေဆိုလို့ရှိဒီလိုပုဂ္ဂိုလ်ပြောနေတာတို့ကြရင်တော့ပိဋကံနဲ့မှာဘုရားသာသနာတော်ကားနိုင်တယ်ပေါ့နာမလိုက်တဲ့စု၅ပါးကိုတောင်းနေသေးလားတောင်းနေတယ်ဗျာဘုရားအကုန်ခွင့်ပြုလိုက်ဟာဥပဒေဆရာကြီးလည်းပြောလို့ဖိဆံလေးမှာတို့သာသနာတုကိုခြောက်သွားပြီပေါ့ဆယ်ပါးပြီးဆောင်းလို့မလို့တော့ဟောလေးပါးငါးပါးတွေအခန့်လို့ဖြစ်သွားပြီအဲ့ဒါကြီးဖြားတော်မှာအမေလုံးတွေလူကနားတော်အမေမဆာအခေါ်ဆရာဘုရားတောင်းတရားဟောတဲ့ကိုတို့ကတော့မဟုတ်တယ်ဘူးတင်လို့ပြမမှလည်းဆိုးလို့တရားဟောတစ်ခါမှမတောင်းမှမဟုတ်သူ့တရားကြီးရှင်ကိစီပဲတရားဟောတောင်းမှတောင်းမှရှင်ကိစီဟောတဲ့တရားကြီးကနာနေရတော့သာဘုန်းကြီးဟောတဲ့တရားတောင်းမလားသူကတော့သူကကြီးကျယ်သာဝတိကဘုရားကြောင့်ပြန်ဟောလာမရဘူးဆိုပြီးတစ်မျိုးလုံးပြင်ညာတယ်ဒီကနေ့ညညလုံးပေါက်တရားကိုကြွားကြပါဘူးသာလီရကတိယာလီရနှစ်ယောက်ကမျိုးလုံးချုပ်တရားပွဲကြည့်သာလီကအဲ့ဒီမှာတရားပွဲဓာရီကကောင်ကြအတော်လုံးလူမဲသာလာကပရိသတ်ကိုအဲ့ဒီမှာမူပဲသေးတာနဲ့ကျွမှုဧကံနဲ့တတိယလီကတရားပွဲကိုဝေယဝိသလုံးမဲတဲ့ပရိသတ်နှစ်ယောက်ချင်းချင်းပါတဲ့ပွဲဘုဒီမှာဘယ်နှစ်ယောက်ချင်းပါရောမတေရောမလုံးချင်းပါဟုတ်လားဒီလောက်ကြည့်နော်ဘုမနှစ်ယောက်ချင်းချင်းပါကပရိသတ်တွေမှာချင်းချင်းသက်အဲ့တော့အရှင်သောတာသောတိကံနာမတိညာဦးရံတရားပွဲစတရားပွဲဓာရိကမနှယောက်သားတို့ကတရားပွဲထဲမှာမနာပြီးသူသားတရားဟောတာကိုပျော်လွန်းလို့သောပြီးတော့တရားပွဲနောက်ကနေနှစ်ပတ်ကြီးဟာတရားပွဲနောက်လာတဲ့လူတွေနေရာချဖေးသဘောသဘောဒီဧကံပြောရင်မသာရီနဲ့တန်းပရိသတ်နောက်ကနေနှယောက်သားနှစ်ပတ်ကြီးဘဏ္ဍာရီများပြောက်သွားမလားပေါ့ရပါပြီဘဏ္ဍာကျောက်တဲ့သတိထားနော်ဟဲ့အဲ့ဒါဒီလက်မကြီးနေနဲ့ကြည်နူးနေကြတပြည့်ပြည့်ညင်းလေးလက်နေလေးလာရောရှင်ကြီးတိုင်းတွေကစီတွေခန်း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 ပြီးတော့ရှင်ကြီးဘက်တချို့ငြိမ့်သွားရှင်ကြီးဘက်တချို့ငြိမ့်ပြီလဲဆိုရောကာလီနဲ့တတိယမျိုးတို့ပရိသတ်နောက်ဆွဲကနေစဉ်းစားအေးတရားနာနေတဲ့ဒီမိဘတွေအငြိမ့်ပုံမျိုးတရားပွဲကလည်းအာယုန်တဲ့ဒီဟောပါဘုမဟိုမဒီမှာမဟုတ်ဘူးနော်အာယုန်တဲ့ဒီဟောပဲပွဲဒီမိခဲကငြိမ့်နေရတာမဖြစ်ဘူးလျှက်ဖြစ်မိပြတယ်လို့နေတော့မှအဲ့ဒါကြောင့်ဖြီးချရမယ်တရားပွဲရဲ့ဝိညာဝိသဆောင်ရက်ကတိယာနေကသူ့အမျိုးသမီးအဖွဲ့ရှိတယ်ဒါကြည့်တယ်လို့ခလာရှိဟိုးသေးသေးလို့ပန်းသေးသေးလို့နော်အဲ့ဒါကအဖွဲ့ရှိအဲ့ဒါဒီမိသွန်းရဲ့အဖွဲ့ကိုခေါ်ပြီးတဲ့အဲ့ကောင်မလေးအင်ဂျင်စီးသွားယူကြ။အဲဒီမှာဒီလေခန်းလို့မိလေးငင်းကုန်ပြီ။ဆရာကောင်ကားလေးကတိရံဒီအင်ဂျင်ပြီးတော့စီးသွားယူတာပြိတ္တာကြီး။စ
ဖြေသွားတယ်ယူလဲယူတော့ဘာတွေ့တယ်လဲဆိုတော့တတိယနေ့ရဲ့အိမ်ကိုနောက်ပိုင်းကအခိုးပေါက်နေတာဘာတွေ့အဲ့ဒါကြောင့်တရားပွဲလာရင်အိမ်နဲ့လုံးလုံးအောင်ဆုံးထားနော်တော့ကခိုးရတယ်ပဲလူတွေတော့အခုတရားပွဲသွားပြီးသူ့နောက်ကခေါင်းကြလို့ဆိုလှုပ်တယ်တတိယနေ့ရဲ့အိမ်ကိုသခိုးပေါက်ရှင်ယူတဲ့ကောင်မလေးတွေကဟာအိမ်ထဲသခိုးတွေရောက်နေပြီဆိုကြောက်လုံးကိုစီပယူပဲနဲ့ပြန်လာအတိညာလေးကသကောင်ရန်ကြတော့ဟိုမှာရှင်သောနာခေါ်နေတဲ့တရားကစိတ်ဆံလေးပါရောက်တယ်အဲ့ဒါနဲ့ဆက်ပြီးပြီးတော့နေအောင်သာတရားကိုစိတ်စိတ်လို့နာနာနေတော့သခိုးပေါက်တဲ့အကြောင်းကိုဟိုကောင်မလေးတွေကငါပြောရှင်မကြီးစီတော့မရခဲ့ဘူးဘာလို့မရခဲ့တာအေးသခိုးပေါက်နေတာနဲ့မဝင်ရဲလို့လာခဲ့တာအဲ့ဒါခိုးရဝင်နေပြီအဲ့ဒါပဲလည်းလုံးမလဲရရကတန်ရမလားပလိကန်ရမလားသောက်ကန်းကြီးသွားပြောရမလားဆိုတော့တတိယကြီးကဟဲ့ကောင်မနှုတ်ပိတ်ထားဟာဒီလိုဖြစ်တယ်ဘုရားပေါ်ထဲမှာသံဃာညာနဲ့နှုတ်ပိတ်ထားအဲ့ဒီခိုးခိုးတယ်ဆိုတာသူတို့မျက်စိနဲ့ကြည့်မြင်ရတာခိုးတာအဲ့ဒီမျက်စိနဲ့ကြည့်လို့မြင်ရတဲ့စိစည်းဥစ္စာယရဏဆိုတာတဘဝစာပဲ။ငါ့ရဲ့ရှင်တဲ့နှလုံးထဲမှာသူတော်ကောင်းဥစ္စာယရဏခဏပါခုလောင်ထားပြီးအဲ့ဒါကခိုးမမြင်ဘူး။အဲ့ဒါလေးကိုသခိုးမခိုးနိုင်ဘူး။ဒီလိုဒီတောင်ပြုံးတော့ပြောနေတိတိနေကြတိတိနေကြ။တရားအာယုံပြတ်သွားမှလည်းဆိုတယ်။သဘာဝအမှန်ခံယူချက်ကိုလည်းပြောတယ်ရင်ထဲမှာသုံးလုံးတဲ့ဒုရကောင်းဥစ္စာခုနှစ်ပါးဗရဒိလသုရသာကပြင်ရည်ဘုဒ္ဓဘာဘုဘောလို့ဘုရားအိမ်ထဲလုံးတဲ့ကစေရောရွှေရောငွေရောပြိဿရေကုန်လုံးခိုးသွားတယ်ခိုးစီသူပြင်လို့ခိုးတယ်နောက်ရင်ထဲကစီစီသူတို့ခမင်းအဲ့လိုပြောလဲပြောလိုက်ရပါမလေးတွေငိမ့်မိဟောမိတရားသိနေတရားပေါ်ကြီးခမင်းမင်းနဲ့တရားနာကြအဲ့ဒီအချိန်မှာပဲကတိယာဏီကပြိတ္တရေ၎င်းကြောင့်လင်းအာကြီးပိုင်းကိုအကုန်းမှာကတိယာဏီကသောဏသောတိကဏ္ဍရဲ့တရားနဲ့သူကသတ်တာမှာဖြစ်တယ်။သာသနာပြုအောင်ဝဲနော်သာသနာပြုအောင်ဝဲအရှင်ကိစ္စည်းမတည်မွေးတာတဲ့ယဟန်ကတပါးလည်းရအဲ့ဒီတပါးရဲ့တရားပွဲမျိုးလုံးကျွတ်နာနေတဲ့အချိန်ဘာဖြစ်လဲဓမ္မဝိညာဝိသပြုတဲ့ကတိယာဏီအမျိုးသမီးဘာဖြစ်လဲဟုတ်တာဖြစ်သွားပြီအဲ့တော့တတိယဏီတို့ကံလီတို့နဲ့ဒီမိန်းကလေးတွေဒီသခိုးနဲ့သခိုးခိုးနေတဲ့ပစ္စည်းနဲ့မခိုးနေတဲ့ပစ္စည်းအကြောင်းကိုပြောနေစင်မှာပဲတဲ့အဲ့ဒီနောက်နားမှာသခိုးပို့လို့တဲ့အောင်ကရောက်နေတယ်ဆိုပဲတရားပွဲကချောင်းအောင်မယ်နော်တရားပွဲသခိုးလာတယ်နော်ခဏခိုးဖို့တော့မဟုတ်ဘူးသခိုးကတရားပွဲရောက်ရပါရတရားဝပိုင်ရှင်ဒကမနှစ်ယောက်ရဲ့နောက်နားရောက်တရားဝပိုင်ရှင်မကိုသိမှုတို့ရောက်အကောလက်ထဲမှာသူကဓာတ်ကင်သာပါမလေးတွေကယေလမောပေါ့တိစကားကိုလာပြောတော့ကရိယာတွေကနှစ်မျိုးပြန်ပြောလိုက်တယ်ဒီအခိုးကမြင်နိုင်တဲ့ပစ္စည်းကိုယူတာနှစ်မမြင်နိုင်တဲ့ပစ္စည်းကိုမယူဘူးမမြင်နိုင်တဲ့ပစ္စည်းတွေခါရင်ထဲမှာလောင်ထားပြီးတိတ်တိတ်နေကြယူကြပါစေအဲ့အကြာသဘောကံရကဖြစ်ဟာတို့ခိုးတယ်ခိုးတယ်ဆိုတဲ့ဥစ္စာအရှင်းပြတဲ့လူတွေအိမ်ကပစ္စည်းခိုးတာနဲ့တကယ်ကောင်းတဲ့သူတော်ကောင်းပစ္စည်းခိုးတာမတူဘူးတဲ့သဘောကလည်းတရားစံရင်းနဲ့သူလည်းပဲအသိဉာဏ်လေးရအဲ့ဒါဆိုတရားမဲတော့ဟာအကုန်ဖိတ်ပါတယ်ကြာသဘောရပြင်ရောဘာညာရောဘိညာရောဟာဘိညူချတဲ့ကောင်းတော့ဘာရောမောင်ကိုသမားရောအကုန်လုံးပဲအာဂိသံဒူလာကြကုန်သောသိပါလားစိတ်ကောင်းလေးတစ်ချက်ရပါတယ်မနေ့ကလည်းတော့နေသူတော်ကောင်းမှပစ္စည်းကိုတို့ခိုးခွဲ့သူ့ရဲ့လို့စားတော့ခြင်းဟာရေရေတောက်အောင်ဝိဘုဒ္ဓတဲ့စံသေးကိုမျိုးချတယ်လို့ဖြစ်လေမစားကောင်းဘူးဒါအစိတ်တွေကသဘောကစိတ်ကောင်းလေးဝင်သွားဆောလောကတော့ဟာလားအဲဒီမိမနေရောက်ကမလိနာဘောတိုင်ရင်တော့အရင်မိမတရားကိုတင်းနေရတဲ့ဓာတ်နဲ့သုံးပါဘုရားဒီလိုချောင်းတာအဲဒီအတိုင်းကဖြစ်လိုက်ရင်တရားပေါ်ရပရိသတ်ကြီးဓာတ်ဝိကြီးပဲသူအဲ့တော့တရားတော်ရဲ့စွန့်ကြီးကဘလောက်အခေါ်ကြကောင်းတယ်လေပရိသတ်ဘာစွန့်ကြီးလဲ
เอ้ยไม่ยินชี้แต่ตัดวารีเลยสิทธิ์ก็ยินชี้สิจันทร์นั้นเนี่ยตัดวารีรู้ลุญญะสิหรอเอ้ยบะกูเนี่ยยินชี้ในลงตัวก็ไม่ผิดจ้องเปลี่ยนลั่นตัวเอ้อเราจะบะกูก็ดาพั่วพี่แล้วคัสสุสุเปลี่ยนตัวพี่แล้วโหมาพ่อวิจิตรนี้ใส่ในกองนี้ก็ตัดเปลี่ยนแล้วนี่โหยะแล้วอยู่ถ้าทุฏฐะได้ปิสิได้กองเปลี่ยนตัว ตัวอุตโภคนี่เนี่ยเนี่ยอันออเดอร์เสียไว้ตัวก็พอสุดๆพอกูที่อ่ะครับเสียครับเดี๋ยวลงมาเลยให้ของนี้ถ้าตัวนี้ถ้าไปทําได้แม่ไม่เอาละตีตาพอได้กุญแจท่าแก้ท่านี่ไอ้บ้าที่ไม่รู้จะพาอู้สุดพาได้โหมเลยนี่ไม่เอาพาสุดพาอยู่ๆลงจ้ะไอ้บ้าที่พาได้จําพาพี่ๆจําจ้ะนี่ล่ะพี่นี่หน้าโทรกันแล้วมาเลยแก ตะโกง้าอ่ะอกုံนูเตียบ่ขวดแม้เลี้ยงอาจีมาเตียหลูบ่เตียบ่จูรีดองโตล่ะเลยตะโกง้าอ่ะก็ว่าเวเตียน่ะจ้ะอาจารย์ต้อนน่ะปฏิกันน่ะไม่ได้อ่ะอเบญญะญาติได้ปุถุชนิดเนี่ยสุเตียบ่ก็ต้องก็บาดียောက်ได้แต่สุติแค่บาดียောက်ตะโกดิเตียบ่นำน้ำมายောက်เลยโหปิ้วก็เตียบ่ได้ดีบ่บ่ ไปเยี่ยมเนี่ยตัวสุดท้ายเนี่ยพ่อจีตัวบ้ามาไม่อยากบ้ามาไม่อยากอยู่ล่ะมันน่ะดีตัวตรีฐานะเนาะหมดแล้วนี่บาดีตัวตรีฐานะเอาล่ะเอ้ยเอ้าตะโกนนี่ยောက်นี่ได้จีปี้ๆน่ะเช่นตอนแรกปฏิกันนะก็อิสสะ 4 ဆိုတော့တရားကိုနည်းနည်းလေးလင်အားကြီးပဲဆိုတော့ဟုတ်လားအဲနည်းနည်းလေးဟောပဲကလေးကြားပြီးတော့သဘောနဲ့တန်းအောင်သူပြောကြည့်ဘာလို့ပြောလဲဆိုတာဒါကကိုယ်ကိုယ်လိုက်ရကျောင်းနေတရားဟောပဲကလေးနည်းနည်းကြောင်းနေတော့သဘောတွေတရားတွေစိုက်ပြီးတော့အာယုယူမိတယ်တရားဝါးထဲမှာသဘောတွေ คอนเซนทรเตดอินทูเดเจมมาพออย่าอะไรมาไปกับไซคูเนเนอะฉิตะเช่นตอนน่ะตอนนี้กันน่ะไอ้นี่มันไม่ใช่เรียกว่าปี้พอตะโกกูลุเตะกลับมาไอ้นี่มันสุดท้อน่ะเพชรเอ้อน่ะได้อายุชิ้นลิ้นตัวพาเบ็ดตะตริกะเตียงกวยเนาะปริศาลูซูเนี่ยดิอกงลงมาเป็นอาธนาโดเนี่ยวินดูจิซูไม่ยามุล่ะอาบริยตมังตมะโกโหดยาพระญาติเจ้าบอกเลย เตยาวะเอ้ตะโกงกาญาทอดตาปาสีจะเตยาวะปีตะโกงเนี่ยจะเลยกิษาปีปีแล้วเลยอายุงาเตตัวเนี่ยเตยาใสบ่โพธิ์อกงเนาะอัญชนน่ะเยเฉยมาวุเซนโลปริศาเอ้อัญชนน่ะก็ติยานีเยเฉยมาวุเซนโลต้อมมันจะเฉยมากติยานีจะรู้อภิเสกขันธ์จังควรต้อมกระโดดบาเด้เอ้ดีรู้นี่ก็แล้วมันไม่รู้หรอกดูเนี่ยลงงาอายุจังเฉยโลเลยล่ะล่ะเด้เบล่ะ ว่ามาพอผู้กู้ได้แล้วเดี๋ยวไปวัดจินน่ะบาเว่ถ้าบางจิตนี่ก็ลาจ้องมาเชิญมาเนี่ยเองก็ป้องได้ตะโพฤาจุ๊ดๆบาเว่ยาเชิญมาเจอเนี่ยสถานนครญาติแล้วเนี่ยปิสิฤาคงญาณนั้นที่เตียลาธีก็นาล่ะเตียมาปิได้แล้วเชิญมาเองก็ป้องได้อติสงจุได้อติ ဖလေးကသွားတယ်ဒါနဲ့ဒိုးလိုက်မယ်ဆိုတဲ့စိတ်ကူးစိတ်နဲ့ရှင်မမိတာအဲ့ဒါတွေကိုတောင်းမှဝင်ချတော့ပါလေဆိုတော့ဟဲ့ဟဲ့ငါတောင်းမှရုံနဲ့မပြီးသေးဘူးငါသားဟုမှဆရာဟောနေတယ်ဓမ္မဂရိကဘုန်းကြီးကိုတောင်းမှအောင်အဲဓမ္မဂရိကတောင်းပါရအောင်ပဲဆိုတော့ကိုလုံးငါးရာကလုံးရှင်သောင်းနဲ့ပါဠိကန္တာရှင်ရင်ရောက်ကြ
ဘာသာတော်ဒီကဏ္ဍကအပြည့်ကိုဖွင့်လို့ကြောင်းဘာညာပြောလဲပြည့်ရအဲ့ဒီလူ900ကဒီတော်တို့ရှင်ပြတို့ဓမ္မပဲရဟန်းဝပရစေတဲ့အမဲရှင်ကြီးကပြည့်စုံတဲ့ရဟန်းဆံပွဲ900လဲပြီလားနှစ်ပါးရသာသနာပြုနော်ရှာချက်ပါပါဆက်လုံးကတပါးရသာသနာပြုတာနောက်ကြတော့ရှာတပိနှစ်ပါးရှာတပိနှစ်ပါးကနေဆက်ပြီးတော့ခုဘယ်လောက်ရအာရကြပါအဲ့ဒီ900ကိုအကောင်ဆုံးရှင်ကြီးကြီးနဲ့ရှင်သောတာတို့ကသံဃာနှစ်ပါးရအောင်စောက်ပြီးလေးပါးနဲ့အဲ့ဒါအဲ့ဒီ900ကိုတခါတည်းအတုလဲအတုလဲရမ်းခံပေးတာပေးတဲ့တဲမှာဘုန်းကြီးတွေကိုထိမ့်ထိမ့်ကြီးပါတယ်ပဲကုရဒကရမြို့ဟာသံဃာ900မန္တလေးကအရင်လူပြပြောတော့မော်တော်ကားလီမိုရီကနောက်ကဖွင့်ချတဲ့အချိန်သူပြောလို့ကဝါသိမ့်သွားတာပဲဘုန်းကြီးတွေကရှိနေတော့လူလာတုတ်ောက်ရှင်းနေလျှောက်ပြီးတော့ကံစောလိုက်ပါလေခံလေလိုက်တာသင်္ကန်းမှာခတ်တော့ဒီဒီစပြုလို့အေးရတဲ့မှာတော့မလို့တံပြောလို့သင်္ကန်းရောင်ချင်းဝင်းသိနေတာပဲမြို့ဆေးပုတ်ဖို့မလို့ဘူးဟုတ်လားအဲအိပိဝါဒပတိဝါဒဆိုတာအဲ့ဒါအဲ့ဒီတော့ဗျာညဇောပြန်ချင်းကိုယ်တော်မြတ်ကဟောပိဋကံတွေသာသနာပြုကြတဲ့ဆရာတွေနှစ်ပါးကြီးအောင်ပွဲတာအဲ့ဩဇာပြီတကား၎င်းရင်မှာအိမ်သဘိုးဖောက်တာတောင်မှမတုံမလွတ်တရားထဲမှာစိတ်စိတ်နာတဲ့ဒီမိမဧရတေကသိခဝိမမသာဝိကနာအသလပသနာနံဥပတိကနံယရိတံဘုသူကလည်းကတိယာနိကုရရဂရိကာပေါ့ဒေဂဝေယံသာမြောဟုရှိသောဓမ္မမှန်သောတိဂံပြည့်စည်သာသနာတော်မှယရိတယအိမကတိယံဤကုရရဂရိကကုရရဂရမြို့မှနေတဲ့ကတိယံဤတကမဖြစ်အပ်သည်ရှိပေ၏ဧတံဤသကတိယံဤတော်ကတိယံဤကိုယ်တော်မြို့သမီးစီအတ္တလပန္ဒနာနံမတုံမလုသဝင်ကြီးညိုကြကုန်သောအဲ့နိုင်ဘုရားရှင်သုံးတဲ့စကားလုံးကအာသလပသနာကြောကြည်လိုက်အသက်ပတ်ဝင်ဆိုတော့မှဘုရားတရားကံကယုံကြည်တဲ့စိတ်ကမတော်တော့စေဝါရင်အကုန်လုံးခါကမိပုံသက်ပြီးတော့ဆုံးချောင်းအောင်အင်ရောပါရောပြာချပြင်မယ်ဆိုလည်းပဲယရနာသုံးမှယုံကြည်တဲ့စိတ်ပြီးမပြစ်ကြဘူးအပိဟူသောကြောင်းကြောင့်၎င်းအပိမွေးလုံးကဟူသောကြောင်းကြောင့်၎င်းယရဏသုံးပါးကိုကြည်ညိုတဲ့စိတ်ဓာတ်တုံ့လောက်ခြင်းမရှိတဲ့တရားမျိုးကိုခေါ်တဲ့အစ္စလပသနာအလုံးပြောအစ္စလပသနာနဲ့ဘုရားတရားသံဃာယရဏသုံးပါးမှာမကြုံမလို့သဝေကြည်ညိုပြီးနေကြကုန်သောဘုမသီကလည်းတက္ကမအပေါင်းတို့တွင်ဧကဧကအမြဲဆုံးသောသောသာဆုံးဒီဟောဒီဖြစ်တဲ့ဤလိုမတ္တနတ်ပြည်တော်ဆရာပြရှင်ကိုယ်တော်မြတ်စီတတိယနေ့ဥပသင်္ဂတတိယနေ့ဆိုတဲ့ဓမ္မကိုအတ္တလပသန်းနာဤရက်ကဓာလေးမတုံလို့မတုံမလို့သာသနာကိုသက်ဝေယုံကြည်တဲ့နေရာမှာအမှန်ဆုံးဆိုတဲ့ဤတဲ့ရာဥမတော်ဆုံးဆိုတဲ့ဤတဲ့ရာဥမသမေတိကောင်းလို့သွားမှာပဲရှင်းရောက်တော်မူခဲ့ပါပင်တည်းကတိယာဤပါတိရေယအာသရသတ္တနာသလုံးတလုံးကြောင်းပြီးတော့ခလိုက်ကျဲကျဲလို့ရှိရင်ခေါ်နိုင်တာတော့အာသလပသာဒဒီလိုနဲ့ခေါင်းရင်ရှိပါလေအသလပသနာကပို့ပြီးတော့ပေါ်ကောက်အသက်သမယ်ဆိုလည်းပဲသူကြည်ကြိုတဲ့ဘုရားဘာသာခံယူချက်ဘာသာရေးကိုစွန့်ပါလေလားစွန့်ပါဗျာအသက်တွေစွန့်မယ်ဘုရားဘာသာစိတ်ဓာတ်စွန့်အေးစီးပွားရေးနဲ့ရှင်းလျှောက်လာလို့လည်းပဲဘာသာရေးကိုစွန့်လို့မရလားသောတာပန်ဗျာအမျိုးကောင်းသမီးတွေကတိယံကြီးကိုအတုယူပါဒီကနေ့ဒါလေးနဲ့ပြောပြီးတော့ဘုန်းကြီးတို့တိုက်တွန်းလေးဓမ္မအနှစ်ကဒါပဲဖြစ်ပါမင်းကအမေရိကန်မှာအလုပ်ကောင်းကောင်းရတယ်ကျွန်တော်ဒေါ်လာတစ်ထောင်ပေးနေဗမာပြည်ကထွက်ခေါင်းကြောင့်နေချက်ဆဲမှာဝရမယ်သွားမယ်လူတွေအများကြီးပဲသွားပြီးတဲ့လူတွေလည်းအများကြီးရှိတော့နော်ဩစတြေးလျနိုင်ငံရဲ့အနောက်ဘက်ကပတ်ဆိုတဲ့ဒီမှာဗမာနှစ်သန်းကျော်ကခွေးရရတော့တွေ့ခဲ့အဲ့ဒီထဲမှာဘုရားဘာသာက6000ကျော်ပဲရှိတယ်ကျန်တာကခရ
يا بابا اخري يا مهوبو ويا مخري احنا الشعب قبل ليس التوالى عطيني ولا دارس يلا يا عازي واهدوكي أبن مويمو بيولا جان يلغا سيويتا هيدوكي أبن وطن هزبا جين جامو جان يلغا يلي أبن مويلا وناس يلا يا عازي واهدوكي أبن مويمو بيولا جان يلغا سيويتا هيدوكي أبن وطن هزبا جين جامو جان يلغا يلي أبن مويلا وناس سيوائي نا إيرا أبن كندا أري نقولنا تنجوم لالو داما هلا بابا تنجوك مبيرون سورة بيماس يا سبيا بابيل أستلا بنانا إدلة بيمارة هنيلو ميوغان ميري أني لو هلا بابا تنجوك سيكا كنجاي ماما شيلي جنة شبال نقولنا تنجوم ميرا بيبيا هلا شبال ميوغان ميري يا نا كاي အာဇနာသရဏတိဒီကနေ့ကောင်းမှုတွေပေါင်းစုလို့ခင်ဗျာဝေကြရအောင်အားရပါအားမရှင်နေပေါ်ကြီးဒီစည်ရင်ပေးလာတာကဘုရားတိုင်းဤသာသူစည်းကုန်ဓမ္မရှင်ပြီးတာကဘာဟုတ်တဲ့ကတော်မှာကြံ့ဝေသိသိအဲသာသူကဥပ္ပဇိတော်လာနဲ့အာလူတွေမလဲပါဘူးเนาะအဲဒီမိသားစုကပေါ့လေအစွေပြီးတာပြည့်နေအဲဒီကောင်းမှညာစုကနေပြီးတော့ ဘုရားဗုဒ္ဓရဲ့ကျမ်းဝင်သတိအဲဒီကောင်းမှုတွေနဲ့တော့တရားကောင်းမှုတွေအားလုံးအမြတ်ဝေကြရအောင်